ဤတရားစုလေးဘက်မှာဟောကြားစုလေးကောင်းမဲ့ကောင်းတဲ့ကတော့ဆရာကြီးဒေါက်တာဦးစိုးမြင့်ဤလက်တွေ့ရှောက်လန်းတမလန်းစောင်းပါအကြောင်းအရာများတတိယပိုင်းဖြစ်ပါလေဆွေးနွေးဟောကြားပေးပါရန်ဆရာကြီးဒေါက်တာဦးစိုးမြင့်အားယူတည်လေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာအမေစတဲ့ရဲ့စပယ်လာနှစ်ပေါင်းဆက်လေးအဲ့ဒီစာဝေးကိုတည်လိုက်ဟိုရှင်းမင်းပြန်ပြရအောင်လေအဲ့ဒီဘက်ဆိုတာ၃ဘက်မြောက်ဒါ၃ဘက်မြောက်ဆိုပြီးနေလဲဒီမှာစိတ်ခဲမှာအများဖြစ်တော့ဒီတော့တိုင်ပိုင်းလူတွေကတို့စဉ်းစားလိုက်လို့ရှိရပါတော့ပြီးခဲ့တဲ့ပတ်ရပါတင်ခဲ့တယ်ဒီဘာမှပုံမှန်တော့ဟုတ်ပါအဲ့တော့ဒီကလက်တွေ့ရောင်းတဲ့ဓမ္မလမ်းတော်ဟိုဒီတော့အထုတ်ခဲ့တဲ့ဆိုဖြတ်တန်းခဲ့တာလေးပြန်နေဒီကဒီကအဲ့တော့ဒီကတော့ကျွန်တော်ကအဲလက်တွေ့ရောင်းတဲ့ဓမ္မလမ်းဆိုတာကမပါလို့ဘာတွေ့လဲဆိုတော့ကျွန်တော်ဒါလေးကုလနဲ့လေးဟိုပြောပြတယ်အဲကျွန်တော်စာရေးလို့ပြောနေဘတော်မှကောင်းတဲ့ရောက်မှာတော့လက်တွေ့ဘဝမှာလည်းတကယ်တမ်းအကျေပိုပြောလို့တာနားလည်သူတွေရှိတာပြီးရင်ဘယ်ရောက်မှာမသိဘူးတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အထက်မှာဒီ system တစ်ခုမဖြစ်ခဲ့စဉ်းစားရင်အဲ့ system နိုင်မှာမဟုတ်ဘူး system ခုကိုမရှိဘူးအဲ့တော့တခုမေးဘာစပြောအောင်မှမသိဘူးဟိုဒီလိုစိတ်ထဲမှာပေါ့နော်အဲ့ဒါဒီခုဒီတော့တော့သွားပြီးတော့ဟိုပေါ်ပြီနော်ကျွန်တော်တို့ကအဲ့တော့ကျွန်တော်ကမျက်စွာပြရရဲ့ဒီအားတွေပေါ့နော်ပြရတယ်ဟိုဟိုစဉ်းစားမယ်ဆိုလို့ရှိရင်ဘယ်ရှိတော့နေရလဲကိုယ့်ထဲမှာ system တူပြီးစောက်ထားတဲ့လေဆိုတာလေးတွေအဲကျွန်တော်စဉ်းစားလာတဲ့အခါမှာဘာထူတော့ပြရလဲဆိုတော့ဒီ overall view ပေါ့နော်အပေါ်စီကနေကြည့်မယ်ဆိုရင်ပြည်သားတမာရီပြည်ညာဒီ dimension ကနေလည်းစဉ်းစားပြပါအခုအစစဉ်းစားတော့မယ်ဆိုရဲအဲ system တစ်ခုပြီးစောက်ထားတယ်ဟိုဘာတော့မှတော့ဒီပြည်သားသမารီပညာပေါ့နော်ဒီလားသမารီပညာလို့ကြားရင်ဒီကျွန်တော်စိတ်ထဲမှာရသော်ဘုရားဟောတာ45ဘာဘာကြီးဟောခဲ့တာတော့ပိဋကတ်သုံးပုံဆိုအများကြီးပေါ့ဒါပေမဲ့ခြုံကြည့်မယ်ဆိုရင် system တစ်ခုကိုတိဆောက်တာခြုံကြည့်ရယ်ဆိုရင်များပြဒီလားသမารီပညာပေါ့နော်ဒါအားလုံးနားလည်အောင်ပါဒီလားသမารီပညာဆိုတော့ဒီလားဆိုတော့ဝင်ပြီးပေါ့နော်ဒီလို dimension နဲ့ပြောတာပါဒါသမารီဆိုတာတုတ်တန်ပြီပေါ့ပညာဆိုတာပြီးတယ်မလားဝိသီတုတ်တန်ပြီးတယ်မလားဆိုတော့ကျဆွာပြန်ပြီးကသုံးလို့ပေါ့နော်နေထုတ်လိုက်ဒါပေမဲ့ကျွန်တော်ကဒီဘက်ကို apply လုပ်ကိုသွားတယ်ဒီလိုလက်တွေ့ပွားတယ်လို့သွားတယ်သွားနေတာဆိုတာအဲ့တော့ပြီးကသုံးဖို့ဆိုဒီတော့ပဲရှင်းကန်နိုင်တယ်ဒီတော့လက်လန်းကားဟုတ်ရတယ်ဒါပေမဲ့သူ့ကိုခြုံလိုက်လို့ရှိရင်လက်တွေ့လို့တော့မယ်ဆိုဘာခုရလဲပြီးလားသမာရီပညာဒီမှာတမားရီပညာဆိုတော့လက်တွေ့လို့တော့မရသေးဘူးကျွန်တော်တို့ဘာလို့မရဘူးလဲအဲဒီတော့မှကျွန်တော်ကတိလတမားရီပညာကိုဘလို့ကျွန်တော်စိတ်ထဲမှာပေါ်လာလဲဆိုတော့အဲကျွန်တော်တို့ဘဝမှာကျွန်တော်တို့ crown ဘော system ကိုတိဆောက်ဖို့လိုတယ်ကျွန်တော်က the system of life เนาะဘဝတစ်ခုရဲ့ system ကိုတိဆောက်ဖို့လိုတယ်ဘာနဲ့တိဆောက်လဲပညာနဲ့တိဆောက်အဲတော့မှ system တစ်ခုဆိုရင်ကျွန်တော်လည်းစနားလေလို့ကျွန်တော်က systemဘာလို့ဒီလိုအမှန်စစ်တမ်းနဲ့ပဲအကုန်လုံးနေရတယ်။အဲတော့ပညာဆိုတဲ့ဟာနဲ့ဘဝကူစစ်တမ်းတူပြီးဆောက်တယ်။ပြီးဆောက်ပြီးလို့ရှိရင်တမာရီဆိုတာဘာလို့ပါဝါဘိုင်းပါဝါ။အဲဒီတော့အားလုံးကစိတ်ရာဓိကပဲ။ဟိုစိတ်သာရှင်ဆော့ဖရားအော်လို့စိတ်ကတရားရာလောကကြီးကိုဘုရားဥစ္စာမှာစိတ်ကပဲဥစ္စာမှာ။သူစိတ်ပါဝါရှိလို့လို့ရတယ်ကျွန်တော်က။အဲတော့မှဒီစိတ်ရဲ့ power ဘာနဲ့ဒီဆောက်ရမှာဒီ concentration နဲ့ပေါ့နော်ကျွန်တော်တို့ဟာဒီဆောက်အဲ့တော့ system တစ်ခုကိုပညာနဲ့ဒီဆောက်ပါကျွန်တော်တို့ကဒီသမာဓိစိတ်စွမ်းအင်ကိုဘာနဲ့နှိမ့်နေရမလဲသမာဓိနဲ့နှိမ့်နေမှာစိတ်စွမ်းအင်ပြီးကြမှာသီလသီလဆိုတော့ကျွန်တော် action တွေပေါ့ကျွန်တော်လုပ်တဲ့အချိန်နဲ့အခါမှာဒီကျွန်တော်တို့ရဲ့ action တွေကဘာနဲ့ဖြစ်မှာ rule and regulation discipline ပေါ့နော်အဲ့တော့ moral discipline ပေါ့ဟိုရဲ့ဘာလဲကိုဟိုတတ်မှတ်ထားတဲ့စီကဲနေတဲ့အညီပေါ့ကိုပြင်တရားတွေနဲ့အညီကျွန်တော်တို့လုပ်တင်နေပေါ့နော်ဆိုတော့အခါကျတော့လည်းဘဝတွေတော့ရောက်ပါတော့ဟုတ်လားနော်ကိုရဲ့အဲဘ
ว่าอุสิสเต็มทุกเนี่ยที่สร้างทางกูฟ้าลุยทุกเนี่ยกูปราบที่เช่นเนี่ยคนเนาะแล้วสเต็ปที่ชี้เลยแม่สิสเต็มเนี่ยกูเสียหายไอ้เรื่องกองเทลคนไหนกูป้าวันคู่ดูเนี่ยเซ็ตส่วนอันไอ้ตัวประมาณนี้กูที่สร้างทางเนาะ practice ลบทางเนาะไอ้หน้าพิมพ์ไอ้ยาวบางเนี่ยตีล่าเนี่ยคนเนาะตีล่าส่วนเอชเนี่ยเนี่ยมารู้กองเทลพอมาพิจารณาถ้าส่วนใหญ่เนาะผมว่าดีดีกูสั่งยาผมว่าดีดีไปดูผมว่าลุงยองดีไปดูพี่ได้จริงต้องยามาพิจารณาเนาะไอ้เนาะไอ้ดูที่ลัทธิมารีปัญญาโอ้ที่เนาะดีซิสเต็มเนี่ยพาวเวอร์เนี่ยเอชเนี่ยคนเนาะดีกูดีรู้เลยเนี่ยทำมาที่เนาะผมว่าเนี่ยดีจัดไอ้เนาะมาภาษาพี่บอกปีนี้สอบแบบที่อะไรอยู่นอนดีด่าได้ครับทีนี้รู้อาทุกแต่บล็อกแต่อาทุกอาทุกแล้วสอบพี่อาปีนี้ยันในที่เราเห็นที่เราบ้ามันไม่ได้เนี่ยนี่น้อยที่เราเสกได้มาอ่ะงาอาทุกในที่นี้นะลุกมางายากงาที่อาลุกมางาที่เนี่ยปีนี้อาทุกในงาที่ก็มาเองที่เราว่าอาทุกในคงที่เหมือนกันที่นั่นที่เราที่นั่นเนาะที่เราที่นั่นงาอาทุกในงาที่ก็เนี่ยงาอาไม่ทุกดูมันที่เนี่ยแต่ที่เราเนี่ยเปลี่ยนที่เราอยู่สั้นใหญ่อยู่ซะจ้ะแต่เมื่อที่เราตีกันแล้วที่เราบล็อกอาทุบางมันไม่ตีแน่นอนที่เราตีกันที่เราบล็อกไปอาทุไอ้ยุทธ์เนี่ยสวามีอาตีเดียตีเดียที่เราคู่มาไม่ตีกันให้กูไอ้เนาะที่บาลอบาลเลสเนี่ยสวามีอาโคจาขาดได้ที่เราเนี่ยปีเดียวที่เราเนี่ยปีเดียวตีออกประมาณตรงจูซานาเนี่ยของจูซานาเนี่ยของจูซานไอ้นั่นเนี่ยเราจูดานเนี่ยทำมาที่นู่นเส้นดีเส้นควายเลยแต่ที่นู่นที่เศร้าเลยแต่ที่นี่คือที่นู่นบาลูที่นั่นแต่ที่เทมาฟังอะไรดูเงี้ยดูแบบพี่บางทีแต่ที่คือแต่ที่นี่สวยเลยอ่ะที่นู่นคือเยอะแล้วที่นี่สวยไปดูเจอที่ควายเลยว่าเรื่องมันเต็มไปเลยอ่ะแกที่นั่นเห็นตัวเช่นนี้ก็ที่ที่ออกนั่นเลยก็ดูเจอนะแต่ที่นู่นไอ้ลูกที่ลูกที่แอคทีฟดีเจนคืออ่ะแต่มาที่นู่นที่ลูกนั่นแต่ไม่ว่าสิ่งแอคทีฟดีเจนโน้ยจริงๆนะว่าเราจะไปมาเราจะมาไปคาลาวิโอบีก่อนที่จะไปเออไอ้ลูกผมเนาะไอ้เนาะที่เนี่ยไว้เสียอะไรกูจริงๆนะว่ารู้ไหมจริงๆเราอาทุ่งมันไม่ตีไงไม่ไงเนี่ยเดี๋ยวสอบยากเลยดีแต่เต็มอยู่ยังเต็มอยู่ยังทำแบบประมาณนี้เราดีดักเชลเลสายดีดักเชลเลดีคุ้มดีดักดีดีสั่งดีดักไอ้ที่การเรียนรู้เชื่อใจอะไรตัวเชื่อใจอะไรมาที่นั่นเราพูดไอ้กูน้าเนี่ยตัวเพียงแค่เป็นน้าเนี่ยตัวจูซานไอ้เราที่เดินที่ว่าเป็นน้าเนี่ยตัวอย่างนั้นไอ้ฟองวิชินเจ้าไอ้ฟองวิชินตัวเรียนเชลล์กูยากไปไอ้ย้อนยังที่เดินเรียนเนี่ยเรียนเชลล์ไม่ใช่ปิดหน้ามันกูกูเรียนที่เดินเรียนลิงก์ลงตัวไอ้น้าเนี่ยมันกูยากไปแล้วตัวไอ้ฟองวิชินกูเจ็บเลเวลกูยากไปไอ้ฟองวิชินเลเวลกูเจ้าก็มาเอร่าเร็ววันเร็วมีเอาไงที่อะไรกูน่าเลยมีมาไงที่ไงที่เราหุบปากนะที่เราเองโอ้หุบปากละหุบปากละหุบปากละเลยถ้าตัวที่นั่น knowledge เส้นเลเวลกูยังไงกูไปมีอะไรเนี่ยกูเห็นก็ได้นะกูไปมี knowledge มี knowledge ถ้าจะมาเอร่าเร็วพ่อมีอะไรเนี่ยที่นั่นว่าปีนี้สุดเร็วของวุฒิเส้นเลเวลกูยังไม่รู้ก็วันที่เกมมี knowledge กูเรียนมี knowledge เส้นกูยังต้องมาไอ้เนาะทีปีนี้เนี่ยคู่ตัวแรกกันมาที่เราซื้อจานคู่แบบพิซซ่าแรกกันมาเพราะว่าเราเชลเลติโกดูเดี๋ยวสวัสดีก็ได้นอนลีลายามไม่ดีอ่ะน้าเนี่ยของจูซังเป็นฟอร์มชินเซียงรอดไหมน้าเนี่ยเป็นผัวที่โอเคจริงเนี่ยผมเดี๋ยวอ่านหุ่นเด็กกูก่อนนะว่าไหมฮุบบานาฮุบบานาที่เราฮุบบานาแบบกูได้ฮุบมาที่เราฮุบว่ากูไปบ้านมันไม่รู้แน่ดีดีเดียวปีนี้เป็นที่กูชิเดียร์ยาที่เรากูไปเนี่ยรู้มันไม่ดีแน่အဲ့မဲ့ကျွန်တော်တို့ကလည်းသူရက်စင်းတဲ့စင်းတဲ့အတိုင်းမြေသိပ်ပေါ်တဲ့ဆိုကိုယ်ဝင်သိလို့လို့ဖြစ်နေ။ဒါနဲ့ဒါနဲ့တိုင်းကြားသိပေါ်တဲ့ဆိုကိုယ်ဝင်သိလို့ဖြစ်နေ။အခုမှမသိဘူးဆိုစသိတော့။အဲ့လားဒီကိုပဲကျွန်တော်ကလိုက်ပြောဟုတ်ပါလားပြောလိုက်လို့မယ်။နံပါတ်၁ကကျွန်တော်တို့ကအဲ့တော့အဲ့ဟုတ်ပါလားလို့သိရင်သိရင်လည်းဒီမှာကိုယ်ဝင်အမြင်ခုပိုင်နေနေနေ။ရာကျွန်တော်အဲ့အကျန်တော့တော့မတွေးမွေးသိသွားတာပေါ့။ဝစံသူဖြစ်တယ်။ဒါကြောင့်မလို့ဒေတာကိုအရင်လေးနာမယ်ကိုနားနဲ့ထောင်းနားနဲ့ဉာဏ်ဉာဏ်ဆွေးနွေးတယ်နော် information အဆင့်ရောက်တာကိုသိရတဲ့ data information တွေက knowledge အဆင့်ကိုဖြစ်သွားတာမြင်တိုင်းကအောက်သားပဲဟုတ်သားပဲဖြစ်ပလားမြင်တိုင်းဟုတ်သားပဲဆိုရင်ဒါတို့ knowledge အဆင့်ကိုရောက်အဲ့လိုအရောပွားများနေကိုယ်ပိုင် group မှာဖေးစံတော့ကမှန်နေဆိုတဲ့ဟာကိုယ်ပိုင်ဖွင့်မြင်သွားတာ wisdom through
ဖြစ်တော့ဒါဆိုပညာပိုင်းဆိုင်မှာကျွန်တော်တို့ဘာလုပ်ရမယ်တော့ပြရတော့ညာနဲ့ပတ်သက်တယ်အဲ့တော့ဒီတမာရီမှာပိုင်းတစ်ပိုင်းရှိတယ်တမာရီကကျွန်တော်တို့နားလေတယ်တမထရှိတော့စိတ်ပဲငြိမ်အောင်လုပ်တယ်စိတ်ငြိမ်တာပဲရှိတယ်သူကပြီးမပါဘူးဒါကစိတ်တော့ငြိမ်နေမယ်ကိလေသာလည်းမဖြစ်ဘူးပြောချင်တာသွားဆိုပူပူအေးအေးစူးစူးဘာမှဖြစ်တဲ့ကအေးစေးပဲအေးချမ်းနေပါပဲဒါပေမဲ့အဲ့လိုကျွန်တော်သိနေတယ်အဲ့မှာဘာတိလာဆိုတော့ဘာမှတော့မသိဘူးပြောရရင်ကကိုအပြင်းအားတွေကကိုအတွင်းထဲအောင်ဘယ်ခတ်နိုင်တော့ဒီသမားကြီးစွန့်နေဒါပေမဲ့အဲ့ဒီအပြင်းအားတွေဘာတွေလဲတော့သူမသိဘူးဒါပေမဲ့သူရေးအေးချမ်းနေတဲ့အင်းသက်တယ်ကျွန်တော်တို့ညာအဲ့ဒါစိတ်ကိုပဲကျွန်တော်ညာတင်တို့ရင်ညာစိတ်လေးအေးချမ်းနေတယ်စိတ်လေးငြိမ်သက်နေတယ်စိတ်ချမ်းသာနေတယ်ဆိုတာကသမာဓိတွေပဲပြောနေတယ်ကျွန်တော်ကသမာဓိကျွန်တော်သိနိုင်တာသမာဓိတွေပဲဒီသိနိုင်တယ်ကျွန်တော်တမန်လူကအဲ့ဒီတော့ပညာလေးပဲကိုပညာဆိုတာကျွန်တော်နားမလည်ပညာဆိုတာဘာမှမသိဘာတော့ကိုချေကြီးလည်းကိုသူကိုပဲပြောတယ်ပညာဆိုတာဘာလဲဆိုရင်ကျွန်တော် research လုပ်လို့ရတယ်တော့ကြာ science degree ပြီးလို့ပညာဆိုတာဘာလေးလေးရေးပြပါလားကောင်းလားအဲ့ teacher စနစ်ပဲကျွန်တော်တို့ကဒီလိုကြီးကို dimension ကိုကိုပြောလို့ပြောပြောရတဲ့တတ်တည်လို့တော့လို့ကျွန်တော်ကတတ်တည်လည်းနဲ့တော့လို့တော့ကမှာနော်ဟုတ်ပြီအဲ့တော့ပညာဆိုတဲ့ဘာမှန်းကိုမသိဘူး။အဲ့ပညာဘယ်ဟာတွေပြမသိဘူး။ဒါတော့ဘယ်ဟာပြင်ပေးတာကိုလေ့လာကြအောင်။လေ့လာရမယ်။လေ့လာပြီးစဉ်းစားရင်တော့ဒါတော့ပညာမှန်းကိုသိသိတယ်ပေါ့ဘူး။ knowledge တော့ပဲ knowledge ဆိုတာဟို general knowledge ကိုပြောပြတယ်။ကျွန်တော်တို့ဉာဏ်အပြင်ရတော့ကိုပတိရာလေးနည်းနည်းကြာဘူးတောင်မှသိသွားတာပဲရှိတယ်။ဘာမှန်းတော့ဓာတ်သိသိတာပေါ့။ဘလို့အကျိုးများတာလဲမသိဘူး။ဘလို့တန်ဖိုးကြီးမှန်းလဲမသိသေးဘူးလေ။ဟုတ်လား။တော့ကျွန်တော်တို့ကတော့ဘာလို့ကိုမညံမဖြစ်သေးလဲနော်ဒါလေးနဲ့ဟိုညံမဖြစ်သေးတယ်ဆိုတော့လေညံမဖြစ်သေးတယ်ဘာကြားလဲဘာမှတော့မလေးဘူးဒါလေးကဒီကိဖြစ်ခဲ့တယ်တောင်းပန်ကျွန်တော်ဒါလေးလေးကိုအမြဲပြောတယ်ဒီတော့မိုးကုတ်ဆရာတော်ကြီးရဲ့တရားဌာနတော့တော်တော်များများပါဟုတ်မိုးကုတ်ဆရာတော်ကြီးကဒီကိပြောတာဟောတဲ့တဲ့ဒါဒီလိုပဲဆရာတော်ကြီးကပြောတာဟောတဲ့ပုဂ္ဂိုလ်ပဲအဲ့တော့ကျွန်တော်တရားလေးစာသိခွင့်ရတယ်တန်ပြတယ်ကွာဘင်းတော့ပြောတတ်တယ်။ဒီနားဆိုတော့ဒီမြန်မာလောကရဲ့တရားအမြင်သွားပြီ။ဘင်းဆိုတော့ဘယ်နည်းအောင်ဆိုအကုန်ပြောတော့တော့ပြောတော့ဟောဆရာတို့ကတော်တော်ပြောတတ်တာပဲဆရာဝန်တွေဖြစ်စားရတယ်ဖတ်နိုင်တော့ပြောနိုင်တာပေါ့နော်။ဟာအဲ့ကမှသဘောပေါက်သွားတာ။ဩကိုလည်းဒီလိုဉာဏ်ဖြစ်သွားမှဒီလိုပြောနိုင်တာ။ဘုကုဆရာတို့ကြီးလည်းဉာဏ်ဖြစ်လို့ပြောနေတာ။ပုဂ္ဂိုလ်ကပြောတတ်တာပေါ့လူကပြောတတ်တော့ဉာဏ်ကပြောတတ်တယ်။အဲ့မဲ့ကိုကဉာဏ်မဖြစ်တော့ပုံကူပဲကျွန်တော်ကဟာလူကပြောတဲ့ဘယ်ပုံကူကပြောတဲ့ဟာသူလူပဲမြင်တယ်ဉာဏ်ကိုမသိဘူးကိုလည်းမသိဘူးသူကိုမမြင်တဲ့အတွက်သူဉာဏ်ကိုလည်းမမြင်နိုင်ဘူးကျွန်တော်တို့ကဒါမှမဟုတ်လောကကကြာဝေဝေရစ်ချင်းမြင်ဆိုပြတာဘာလို့ဝေပြမှာခြေတော့မပါဘူးသိပါခြေတော့မပါဘူးနဲ့လမ်းလျှောက်ရတယ်ကျွန်တော်ကဝေကခြေတော့မပါဘူးအဲ့ဝေဖြစ်ပါပဲဝေဝေရစ်သူသိတော့တာပဲပေါ့နော်အဲ့လိုပဲကိုဉာဏ်ဖြစ်မှာပဲသူဉာဏ်ကဟောဒီအရည်ဉာဏ်ကြောင့်ပြောနိုင်တာပါလားလို့အဲ့ဒီလိုပြောတာအဲ့တော့သူကဉာဏ်မဖြစ်တော့မပြောနိုင်တော့ဘူးဒီဆရာလေးပဲပေါ်နေရမယ်အလုပ်မချင်းလည်းမပါဘူးဒါဖြစ်ပြန်ပြဿနာတက်နေဒါလေးကဒီကိစ္စနိုင်ငံဖြစ်ခဲ့တာပါဒါပေမဲ့ဟိုကျွန်တော်ပြီးခဲ့တဲ့ပတ်တည်းလည်းနည်းနည်းပြောပြပါလေကျွန်တော်အားထုတ်ခဲ့တဲ့ကြောင်းလေးပေါ့နော်ပြောပြခဲ့တဲ့ဆွေးနေတာဒါမှမဟုတ်ဒီကျွန်တော်တို့ကစိတ်ငြိမ်ဖို့ပေါ့ခရောကမြတ်စွာဘုရားသင်ပေးတဲ့အတိတွေပေါ့မှာဒီတမာရီနဲ့လေအဲ့ဒီဘုံမှာတီးအောင်ကျွန်တော်စိတ်ကိုတီးနေအောင်ကျွန်တော်စိတ်ဖြစ်တဲ့ဒီအတိပန်းအောင်တမာရီတဲ့ပေါင်းပြရရပြောချင်တာကျွန်တော်ကတမာရီရကျွန်တော်ကတမာရီရစိတ်ငြိမ်တဲ့တမာရီပဲတီးတယ်စိတ်ကဒီအတိဘုံမှာတီးတဲ့တမာရီကိုမတီးဘူးကျွန်တော်တို့ဒီအတိဘုံမှာအတိကကျွန်တော်ဘာမှမတီးနိုင်ဘူးတရားသင်ပေးမှပဲတီးဒါပေမဲ့အဲ့ဒီအတိကိုကျွန်တော်စိတ်ကတီးနေအောင်ဒီအတိဘုံမှာစိတ်တီးနေအောင်ပါဝါတီးဆောက်လိုက်ကျွန်တော်တို့ကနော်အင်ဂျင်နီယာဆိုတော့အဲ့တော့ plan လေးလုပ်တော့ပဲဒီဟာကိုတည်ဆောက်ရတာလေအဲ့ပေါ်မှာပဲဒီ system ပေါ်မှာပဲတည်ဆောက်ရတာဟုတ်ကိုလို့ပြန်ရောက်လို့လို့ပါမရအဲ့တည်ဆောက်ရမှာ power လို့လေကျွန်တော်က main power money power material power ကိုပေါ့ technology ရဲ့ power တွေတုံတုံမှာအတည်ရတာဒီတော့မှလည်းတမာရီဆိုတာဒီအတိပေါ်မှာတည်ဆောက်တဲ့တမာရီလိုချင်တယ်ကျွန်တော်ကဒီအတိပေါ်မှာစိတ်ကတည်သွားတဲ့တမာရီကျွန်တော်ကအဲ့တော့ဒီအတိကိုပါတော့ point ရကွာအတိပွားတဲ့ခါမှာအတိမပါပဲနဲ့ကျွန်တော်ကသမထပွားနေပွားနေဝင်နေထွက်တဲ့ ठी တယ် ठी တယ်တဲ့အတိကမပါဘူးပြဿနာကျွန်တော်တို့ကဒီထဲမှာကအဲ့ဒီအဲ့ရတဲ့ခုကိုကျွန်တော်တို့နည်းနည်း
စဉ်းစားရစဉ်းစားတဲ့နယ်ဆိုပြောပြတာတော့ဘာလို့ပဲပြောပြရမဟုတ်ဘူးဒီအရင်းကဒါကျွန်တော်မြင်ပဲပြောပြတာဒါကကျွန်တော်ဘာလို့ပဲပြောရမှာမဟုတ်ဘူးကျွန်တော်ဖြတ်တန်းတဲ့အခါမှာကျွန်တော်အတွေ့အကြုံတွေကိုကျွန်တော်ပြဝေပေးတယ်ဒီဒီအရင်းကအဲ့တော့တမာရီကိုကျွန်တော်နည်းနည်းအတိပေါ်မှာတည်အောင်ပွားရင်သူကဆရာကြီးမထိုင်နိုင်ပါဘူးကိုကထိုင်တော့မထိုင်ဘူးသူပြောတိုင်းဒီအတိတွေပါနေသူကမပြောချင်တာကအဲ့ဒါပွားတာသူကတရားတော်အဲ့ဒီမထိုင်နိုင်ဘူးဒါနဲ့ဒီအတိကိုသူလူတိုင်းကိုပြောတယ်။သူပြောတယ်ဟိုလည်းပြောတယ်၊ဒီလည်းပြောတယ်ဒီအတိကိုပြောနေတာ။ဒါပေမဲ့အဲ့ဒီအတိပေါ်မှာသူစိတ်ပါဖြစ်နေတီးနေပြီပြောနေတာ။အဲဒီတော့ကမထိုင်နိုင်ဘူးပဲလုံလုံတာလေ။သူကထိုင်တာပဲတရားထင်တာ။ထိုင်တာအဓိကတော့ဝိရိယတင်တာပေါ့။ကိုယ့်အတွက်ကပိုကောင်းတယ်ပေါ့။ထိုင်ထိုင်ထားတာတော့သွားလဲနေတော့လုံလို့ရတယ်ပြောနေတာ။ဒီမှာဒါပေမဲ့ဒီစိတ်ရဲ့ပါဝါတခုကိုဒီဆောက်ပြီးဒီပါဝါဘယ်ကိုတော့ထမ်းမှာလဲတိပေါ်မှာတိအောင်လုပ်အောင်ပြောပြတာကျွန်တော်ပန်းနိုင်ပြောက်ပြောက်နဲ့ဂိုးမသွေးနိုင်ဘူးပြည့်ပြည့်ပြောကြည့်လိုက်ကစားခွက်တောင်းပြီးတော့ဂိုးမသွေးနိုင်ပြည့်ပြည့်နော်အဲ့တော့ဒီစိတ်ကအဲ့ဒီတိပေါ်မှာတိသွားပြီဆိုရင်ကျွန်တော်အလုံးလုံးတာကတော့စိတ်နဲ့ပဲလုပ်ပါလိမ့်ကာယကဝေစီကမတော်ကလေးပါလို့အဲ့ဒါစိတ်ကပဲလုပ်ပြီအဲ့ဒီအတိပါသလို့ရကိုယ့်ရဲ့အရှင်တိုင်းမှာဒီအတိနဲ့လုပ်နိုင်သွားပြောကြည့်လိုက်ဒီဒီနဲ့လုံးနိုင်မှာတော့ကိုယ့်ရဲ့အရှင်ရဲ့ဒီတိပါနေပါလားအရှင်ဆိုတာဘွားနေတာဘွားဘွားရဲ့မှာနေတာဘာနဲ့တော့ဓမ္မအတိနဲ့နေနိုင်သွားပြီ။ဟောဒီတော့ဒါပဲ။တကယ်ဘွားနေနေရကိုယ့်အထက်မှာဘွားနေနေဓမ္မအတိနဲ့နေနိုင်တော့ဘာဖြစ်လဲ။ကိလေသာကိန်းကအေးချမ်းတာပေါ့ဟိုကောမှာ။ဟုတ်လား။ဒီအိမ်မှာမိသားစုတွေနဲ့အလုပ်ကိန်းနေပတ်ဝန်းကျင်နဲ့အကုန်ဆက်ဆံနေရမှာ။ပြောကြည့်တာကအဲ့တော့ဒီတိပါသာလို့ကျင်အရှင်နေတဲ့မှာဒီတိပါသာကျွန်တော်အေးချမ်းမှုတွေအများကြီးရတယ်။ကျွန်တော်တော့အခုကမဟုတ်အဲ့အာယုကိုရှောင်နေတာတမထာသူကငြင်းငြင်းနေတယ်အာယုကိုရှောင်နေတာကျွန်တော်ကဒီလိုဖြစ်နေလို့အဲ့တော့လောကထဲမှာနေနေဒီအာယုတော့ပဲတောထွက်မှပဲရတော့ကျွန်တော်တောထဲတော့မှတောထဲနဲ့ပြဿနာတက်တယ်ဥပမာကျွန်တော်တို့လည်းနော်ဒါကြောင့်မလို့ဒီသီလသမာဓိပညာပေါ့เนาะဒီတိုင်းဝင်ရှင်းနေတဲ့ကျွန်တော်ဒါရှေ့ရာလေးလည်းပြောခဲ့တာပါပဲเนาะအဲ့တော့ဒီမှာခုစာမျက်နှာတွေရောက်သွားတယ်ဆိုတော့29ရောက်သွားပါเนาะစာမျက်နှာ29ပေါ့เนาะအဲ့တော့စာမျက်နှာ29မှာအဲဒီကိလေသာဈာန်ထုတ်ခြင်းနဲ့ခေါင်းမမိုးယူခြင်းဆိုတာဒါကိလေသာညာမထိုးစေနဲ့ဆိုတာဒါဘုဂုတ်ဆရာတော်ကြီးကလို့ပြောခဲ့တယ်เนาะပြောခဲ့တော့ကျွန်တော်လည်းဟိုတရားအထုတ်နေတော့ဘုရားဖြင့်ဟိုဝင်လေထွက်တယ်ထိတယ်သိတယ်ဘောတော့ကိုယ့်ရဲ့ဟိုခန္ဓာမှာဖောက်ပြန်တဲ့ဓာတ်ရခြင်းတန်လောက်တာဒီဘောတော့ဓာတ်တွေကိုနှလုံးတွင်းနေတော့တွေးရခါလီမှဝင်တယ်ဘောတော့ဒါတရားအထုတ်လို့ကိုယ်မှာအဲတရားစွန့်ရည်အားကောင်းတာလို့ရှိရင်အဲဒီဘောမှာနေများတယ်အဲ့တော့ကိလေသာဈာန်ကိုလည်းဘောတော့အဲဒီလိုပြောတာအဲ့မဲ့ကျွန်တော်တို့စာဝဲလူတွေကျွန်တော်တမ်းမအပြည့်နေတဲ့လူတွေကိလေသာဈာထုတော့ဘူးဒီဈာထုတော့မနေလို့နေတာဟာဒီနဲ့ဈာထုတော့မနေလို့ကျွန်တော်ပြောင်းပြန်ဖြစ်နေကျွန်တော်ဘဝတွေရပါတော့သတိရင်းတစ်ခုလောက်ပဲကျွန်တော်ကဝင်ပါအောင်တော်တော်သဘောကျပါတယ်အခုမနေ့ကစားနေတော့တယ်ဆိုရင်ဒါကျွန်တော်ရှင်းပါဟိုဒါချပြရတဲ့လေကိုဘယ်ကိုဦးစားပေးလိုက်တာအာတမ်းမအပြည့်နဲ့လောဘဆုံးလိုက်ကိုရင်စားကျင်တဲ့လောဘဆုံးပြီးသူများကိုအဲ့အဲ့လိုလေးဝင်သွားရင်တော့မဆိုးဘူးကြည်လက်တယ်အဲပြောပြနေတာနော်အဲ့တော့ research လုပ်မှပြခုမနေ့လာစားတဲ့ကြံလာပြီးတော့ဗာမျက်စိတဲ့ပေါ်ခဲ့ပေါ့နော်အဲ့တော့တတိလေးနဲ့ဈာထုတ်ရင်ကိုမဆိုးဘူးကြည်တော့အဲ့တော့ဆရာတော်ကြီးကတော့ကိလေသာဈာမထိုးပေးစေနဲ့ဆိုတာသူကဘဝမမြောက်ဒီခေတ်မဉဏ်ဖူဉဏ်ဒီသွားတော့မှမလို့ကိလေသာဈာမထိုးပေးစေနဲ့လို့တတိပြလိုက်ပေါ့နော်ဒါမဟုတ်လူလဲဆိုမဟုတ်ဆရာတော်ကြီးပြောတော့ကောင်းဘိုးမှာကောင်းဘိုးကမိုးရွေပဲခက်ဆိတ်ဆိတ်ဘိုးပေါ်ကွာဆိုတာအဲ့ဒါဝေဘူးဆရာတော်ကပြောတာကောင်းဘိုးကမိုးရွေကိလေသာမိုးရွေလာဘာလဲကောခက်ဆိတ်ဆိတ်ဆိုဝရိယတည်းဆရာတော်ကြီးကဝရိယစွန်းလုံးဆရာတော်ကြီးဝေဘူးဆရာတော်ကြီးကတဲဟင်းကူဆရာတော်ကြီးကဝရိယကိုစွန်းတာအပေးဒါလည်းတို့ဘောဟာဆရာကတို့နှစ်သက်ခဲ့ဒီဝရိယဟုတ်လားအဲ့တော့ဟိုဘောကိုဆရာတော်ကြီးဆရာတော်ဟုတ်ပြင်းပြင်းညာဘက်ကိုလည်းဆောင်းပေးတာပေါ့တော့ဖြစ်ဖြစ်ရှိတိုင်းတော့များနေတာမာတိဆရာတော်ဖျားကြီးကသတိပဋ္ဌာန်ဘက်ကိုအားပေးတယ်မနေ့ကနေအေးရုံနေတဲ့သတိထားဖို့ပြောတယ်ဟုတ်လားခေါင်းတော်ဆရာတော်တို့အားလည်းမာတိကိုပို့ပြီးဆောင်းပေးတယ်နော်အဲကျွန်တော်တို့ကဂါလိတိယာလည်းမိမိနှစ်သက်ရာဝင်လို့ရပါတယ်အဲဒါလည်းဂါလိတိယာလည်း
ကျွန်တော်သားဆိုရင်ကျွန်တော်ထိုင်ရင်ဝရိယတင်တယ်ထိုင်ဝရိယတင်ရစိတ်ယုံကကောင်းကိုကကိုထိုင်တဲ့ပုံစံတွေနဲ့တော်ရင်လည်းတတိကိုဦးစားပေးတယ်အေးရဝင်အေးရတာလေးဆိုဂျိန်တက်တော့တမာလေးကိုဦးစားပေးတည်ထောင်တယ်ဆိုတော့ဒါလည်းဒီလိုနေတဲ့လူဒါလေးတွေလုံးလို့ရနေပါကိုလုတ်တက်ဖို့ပဲဒီဒီပါเนาะအဲဒီမှာဟုတ်ကိလေသာရာကိုခြင်းသဘောခေါင်းမုံးပါခေါင်းမမိုးယူခြင်းတစ်ခါကြမှုစာမျက်နှာ29ပုံဖြစ်ပါလေကိလေသာဓာတ်ထုတ်ခြင်းဘွာခေါင်းမမိုးယူခြင်းဆရာတော်ကြီးများဟောကြားတော်သောဩဝါဒများသည်အလွန်မှတ်သားဖွယ်ကောင်းပါသည်တရားအထုတ်ရာတွင်ကိလေသာဓာတ်ထုတ်တယ်ဟုဘုဂုတ်ဆရာတော်ကြီးဟောကြားတည်ပြဆုံးမလာခဲ့တော်လေမိမိတို့တရားအားထုတ်ရမယ်စိတ်ပြည့်နေမှုနိုင်ပြီးနေမှုစသည်တို့ဖြင့်သာနေများသောကြောင့်ကိလေသာဓာတ်ထုတ်မှုကိုနားမလည်ကြပါဝေဘူးဆရာတို့ကြီးကလည်းခေါင်းမုံးမှမိုးယူပါကဖတ်စိတ်စိတ်မိုးပါတိနဲ့ဝိရိယတင်ပါဟုတတိပေးဆုံးမခဲ့တော်လဲမိမိတို့မှာအခါတရံမှကအချက်နှစ်ချက်မိုးထားသည်ဖြင့်ဘိုးအကျင့်သဘောကိုနားမလည်ကြပါဝေလေထွက်လေအာယုကိုအောင်မြင်နေသောတတိအားဝိရိယအားဝိရိယအားကောင်းကောင်းနဲ့ထောက်ပံ့ထားနိုင်မှာအတိဆက်နေသည်တကားတကားပြည့်ဝပါမှာဈာထုမှုသဘောဘူးယုံမှုသဘောကိုနားလည်နိုင်ကြပေ၏။မဟာစီဆရာတော်ကြီး၏အမှတ်စရံဟောကြားမှုသည်လည်းဝိရိယတင်ခိုင်းခြင်းပင်ဖြစ်လေ၏။တတိဝိရိယအမှားသည်ဝိလေထက်လေအာယုကကျေစုပြုမှုဖြင့်ဖြစ်ပေါ်လာသောသတိနှင့်ဝိရိယအစွမ်းကြောင့်ထိုအာယုံကိုကဲ့၍တည်သောတမာရီသည်ဖြစ်တည်လာပေ၏မိမိသည်သတိဝိရိယဆိုသောအကြောင်းတရားကိုသာဖြည့်စည်ရခြင်းဖြစ်ပါသည်အကြောင်းတရားပြည့်စုံပါကတမာရီဟူသောအကျိုးတရားသည်သူတဘောသူဆောင်ကဖြစ်ပေါ်လာပေ၏ဝိရိယဆိုသောတမာရီသည်ပြင်းရည်ခြင်းနိုင်ငင်းခြင်းမရှိသလိုတမာရီရှိသောဝိရိယသည်လည်းပြန့်လွင့်ခြင်းမရှိပါသတိသည်အပေါ်လိုမရှိအောင်ဆောက်ရှောက်ခင်းသိမ်းနိုင်ပြီးသတိဥဆောင်မှုဖြင့်ယုတ်ဉာဏ်အကြောင်းကျိုးဖြစ်ကြောင်းဖြစ်ကြောင်းနှင့်ဖြစ်ချင်းဖြစ်ချင်းစသည်တို့ကိုအခြေပြု၍အနိစ္စဒုက္ခအနတ္တလက္ခဏာတို့ကိုဉာဏ်မှရှင်းရှုတင်ရှားအစီအကျင့်ဖြစ်ပါသည်သို့သောအချို့တွင်သတိသည်အာနေနေပြီးတမာတိအာကြည့်နေသောကြောင့်ငြိမ်ငြိမ်ကြီးအချိန်ကြာကြာထိုင်နိုင်ကြပါသည်သူတို့တမာရင်းရဲ့ငိမ့်နေတီကိုလည်းတရားရပြီဟုထင်နေတတ်ကြပါသည်အများအားဖြင့်သူတို့တို့သည်အဝင်းကျင်နှင့်အင်းပါတတ်ကြပါသည်ထို့ကြောင့်သမထနှင့်ဥပဒနာကိုပိုင်းခြားနိုင်အောင်အထူးတည်ထားရပြီဤသို့ဖြင့်အဒီသည်ဝိရိယနှင့်တမာရီတို့၏အထောက်အပံ့ဖြင့်ယုံနဲ့အရှုခံတရားတို့ကိုဉာဏ်မှရှင်းရှုထင်ခြင်းကိုဖြစ်စေပါသည်ယံမာရှိရှိပြလာသောဒုညုံယုံနံတို့ကပညာမဲ့ခင်ဖြစ်သောအမာဒိဋ္ဌိတမာသင်္ကပ္ပတို့ဖြင့်နေဆဒုက္ခအနတ္တလက္ခဏာတို့ကိုရှုပွားရခြင်းဖြစ်ပါသည်ယင်းတို့အလုံးစုံရှုပွားခြင်းကိုပင်တတိပဋ္ဌာန်ဥက္ကတနာအာထုတ်တည်ဟုခေါ်ခြင်းဖြစ်ပါသည်ဟုတ်ပါ၏အဲတော့ဒီသူတတိပဋ္ဌာန်လေးပေါ့နော်အဲတော့အဓိကဒီယာလီစကိုလည်းလေဟိုမပေါ်မင်းသေးလို့တတ်တယ်ကျွန်တော်ကဒီဝိရိယနဲ့အဲဒီတမာရီဆိုတာရှိဒီဝိရိယကြောင့်ပေါ်တာတမာရီဖြစ်တယ်ကျွန်တော်တော့ဒါပေမဲ့ခုကကျွန်တော်မရှိသေးတော့ရှိအောင်ရင်တော့ရမယ်ဗျာဝိရိယလည်းရှိသေးတာမဟုတ်ဘူးကျွန်တော်တို့ရှိတဲ့ဟိုဝိရိယကဟိုလောဘနဲ့လုပ်တဲ့ဝိရိယလည်းရှိတယ်အတွက်ဒီကဝိရိယမှာအကုသိုလ်ကိုလုပ်ရင်ဝိရိယနဲ့ပဲလုပ်တာကုသိုလ်လုပ်ရင်ဝိရိယနဲ့ပဲလုပ်တာအဲ့တော့ဒီလောဘဝိရိယကလောဘဒေါသမောဟတွေနဲ့ကျွန်တော်ဝိရိယနဲ့ဒီကလောဘနဲ့လုံးကြတာပေါ့လေဒေါသနဲ့ဆိုလဲအော်ဟေးကိုကလုံးကြတာပေါ့တောင်းနေတောင်းဒေါသနဲ့မခံနေသိနေပေါ့နော်ဒါပေမဲ့အဲ့ဒီဝိရိယတွေရှိနေတယ်ကျွန်တော်တို့ကဒီကောင်းတဲ့ပဲပေါ့နော်အာလောဘအာဒေါသအာမောဟပါကုသိုလ်ဖြစ်မဲ့ဝိရိယမျိုးတဲ့အားနေကြအားနေတော့ဒါမို့လို့နော်ဝိရိယရှိရဗာလိထည့်တယ်ကသတိနေခဲ့တာတတိရှိရင်တတိကမကောင်းတာဘရောမမကောင်းတာပဲလို့ပဲ။ဒါပေမဲ့ဒီဝိရိယကိုကောင်းတဲ့ဘက်မှာအာထုတ်တယ်လို့ရှိရပါခိမ့်တာ။တတိနဲ့ခိမ့်တာ။ပရမဒီတတိကကျွန်တော်ဝိရိယကိုကောင်းတဲ့ဘက်ကိုဝိရိယတင်နိုင်အောင်လုပ်ဖို့။အဲ့တော့
တော့သတိနဲ့ဒီဝိရိယနဲ့ပေါင်းလာတမာရီကလည်းကောင်းတဲ့တမာရီဖြစ်လာတော့ဘယ်ရင်ကျွန်တော်တမာရီကဟို Facebook တွေကလည်းအားနဲ့ဆိုင်နေပဲအားနဲ့လွယ်နေတာဖဲရိုက်လေရငားမြလေရဒီတမာရီကြီးရှိနေတာဒါပေမဲ့အဲ့ကောင်ကဒီကောင်းတဲ့ကုသိုလ်အားလည်းပေါ့ဘူးလွယ်နေတာတော့ကုသိုလ်အားဖြင့်ရှိရသတိခံတာသတိနဲ့ဝိရိယနဲ့ဓမ္မကောင်းတဲ့တမာရီကလည်းကောင်းတဲ့တမာရီဖြစ်တယ်အဲ့တော့ဝိရိယနဲ့အထိုင်လျောက်ရှိလာတယ်တမာရီကလည်းအထိုင်လျောက်ရှိလာပြီဆိုရင်သူတို့ balance လုပ်ဖို့လိုတယ်နောက်တစ်ဆင့်ကျွန်တော်တို့ကဒါပေမဲ့ကျွန်တော်တို့ကအဲ့လိုဒီစိတ်ထဲမှာဟိုတခါမှဒီ dimension နဲ့သိကြည့်တဲ့တော့အဲ့တော့ balance လေးဘယ်လိုလုပ်ဖို့လိုတာလဲဆိုတော့ကျွန်တော်တို့ကပြန်ထိုင်လို့ရှိရင်လည်းဝိရိယပြင်နေတဲ့စိတ်ကသိမပြတ်တော့ပြောချင်တာကိုဝိရိယတင်လို့ရတယ်အဲ့ထက်မှပဲနေတော့အဲဒီဘဝဒီတော့ပြောပြတယ်ဟိုဝိလိထွက်လေးလေးကိုကျွန်တော်တို့ကလေပုံမှန်လေးရှူတယ်ဆိုတာဒါပညာပိုင်းဆိုင်ကိုကျွန်တော်သွားတော့ပုံမှန်ဆိုတာ balance ကိုရပါတယ်သတိရောဝိရိယရောတမာတိတွေရောဒါအဲ့ကြမှာရုပ်တန်တွေအောက်ပြီးတော့ပညာပိုင်းဆိုင်ကိုကျွန်တော်သွားတယ်ဒါပေမဲ့ကျွန်တော်တို့ကဝိရိယလည်းကောင်းကောင်းရှိသေးရမှာလို့တမာတိလည်းကောင်းကောင်းရှိသေးရမှာမပြောချင်ဘူးကျွန်တော်ကဒီဝိရိယနဲ့တမာတိကိုပဲမနေ့တီထောင်နေရဘာလို့တမာတိနဲ့အဲ့တော့မှကိုကဝိရိယတင်တတ်ဖို့လိုတယ်ကျွန်တော်ကအဲ့တော့ကျွန်တော်ပြန်တဲ့အရာဒီခုနမိုင်ဘက်မှာစွန့်စွန့်ကြောက်နေရှိတယ်တကယ်တော့အဲ့ဒီမှာကျွန်တော်ပြန်ရလေးဒီဟို2005ခုမှာနော်အော်တိုဝါတရင်းညွတ်လာပြစာဆိုတော့ထိုင်ဘာလို့တော့စွန့်စွန့်နေတိုင်းပဲပေါ့နော်ဝရိယအမှန်တော့ဝရိယတင်ရတာကျွန်တော်တို့ကပြင်းပြင်းလေးရှူရတယ်ရှူရတယ်ဆိုတော့ကျွန်တော်ကပါမီရီယမရှိဝရိယတော့ရှိသေးတာပေါ့အဲ့တော့ဝရိယကိုတင်ရကျွန်တော်ကဒီပြင်းပြင်းရှူပြီးတော့ကိုဝရိယပထမဆုံးကကိုဝရိယနေနဲ့เออทีนี้เราอ่ะอัธุอ่ะนึกว่าสึกอ่ะดุ้มเลยว่ะแล้วคัดกินๆนี่อยู่ได้เองเนี่ยสติสึกอ่ะไอ้ฉินน่ะเลยเปี่ยวไปเลยพวกเราอ่ะไอ้တော့ဒီဟာမျိုးဆက်ဝရိယနဲ့ရင်တော့မောင်းပေါ်တာပါဒါလေးတွေကိုအဲကျွန်တော်ဟိုဒါလေးမန္တလေးမှာဒီဘက်ပေါ့เนาะကိုဆရာကြီးမောင်းမှန်ဆိုပြီးတော့ကျွန်တော်မန္တလေးပြောပြခဲ့ပါတယ်မောင်းမှန်နဲ့ပတ်သက်တဲ့ဟာလေးပေါ့အဓိကတော့ဒီဘောဇင်ခုနဘာမှာပေါ့เนาะအဲအဲ့လိုပြောပြနေဗောဓိပက္ခ38ပါးရှိတော့မှနေပေါ့ဒီဝရိယတစ်ခုကိုပဲအဲကျွန်တော်တို့တမ္ပပဒံဝရိယပေါ့နော်အဲတမ္ပပဒံဆိုတာဒီဝရိယနဲ့ပဲအကုဖြစ်ပြီးအကုလို့ပဲထုတ်တယ်ဒီဝရိယနဲ့ပဲနောက်တဲ့အကုသူတွေမဖြစ်အောင်နော် prevent ပေါ့နော်ဒါမြင်ရတယ်ဒီဝရိယနဲ့ပဲကုသူတွေဖြစ်အောင်အထုတ်တယ်ဒီဝရိယနဲ့ပဲဒီကုသူတွေပြည့်စုံသွားအောင်ပွားများရတယ်ဆိုပြီးတော့ဒီဝရိယနဲ့ပတ်သက်ပြီးတစ်ခုတည်းကိုပဲကျွန်တော်ပိုင်ပိုင်နိုင်နိုင်ဟိုလုံနိုင်ဖို့လိုတယ်အောင်မြင်အောင်ထားပြောင်းနိုင်အောင်ဒီလိုစူးစမ်းဖို့လိုတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့တောင်ထိစိတ်ထဲမှာမပေါ်လွင်ခဲ့ဒီဝရိယကခုရုပ်ရှင်မှာအဲ့တော့ဒီအဲ့လိုပေါ်လာမှာဝရိယကိုသတိပဋ္ဌာန်၄ပါးမှာလည်းဒီဝရိယနဲ့သွားတယ်ဘောဇေခုနပေါင်းမှာလည်းဒီဝရိယနဲ့သွားတယ်ဆိုရဲဒီဝရိယတစ်ခုကိုပဲအစဉ်အပြည့်ပြင်သွားတာဆိုတော့အောင်မြင်အောင်ကျွန်တော်နားလေတွေ့သွားတယ်ဟောကိုဘယ်အဆင့်ရောက်နေလဲဘယ်ကိုဘလောက်တည်ထောင်ရမှာပါလဲဆိုတာလေမြင်သာသွားတယ်အဲ့တော့ကျွန်တော်စိတ်ထဲမှာဒီဝရိယကတော့အရေးကြီးတယ်လို့မထင်ဘူးကျွန်တော်တို့ရဲ့အားနည်းချက်ကလည်းအဲ့ဒါလည်းဝရိယမရှိရင်အလုံးပြင်းတာပြင်းတာတော့ဝရိယမရှိဘူးဒီတော့ကလည်းဘာလို့ဝရိယမရှိတော့ဝရိယကဘာလို့မရှိရတော့ဟောဘာတန်ဝိကဘာမှမကြောက်ဘူးလေကြောက်မှတော့ရုံးနေတဲ့အာလူဖြစ်တယ်ပြောချင်တာကြောက်ပြေဆိုတဲ့အခုပေါ့ကျွန်တော်ကကြီးလေတန်နဲ့ပဲကြောက်တတ်တယ်ဒီဒီဟောတန်ပါဆိုသူတို့ကောင်းတရားရေနာခုနပါးရအောင်ပေါ့နော်တရားတင်တာသူကစာကပညာဟိရိဥတ္တပဆိုရဲမကောင်းမှုတော့မှကြောက်တယ်မကောင်းမှုတော့မှရှစ်တယ်ဆိုရဲဒီကြောက်ရှစ်ခြင်းဟာမျိုးသိတိတာမဟုတ်ဘူးကျွန်တော်တို့ကကျွန်တော်တို့ကြည့်ရဟိုကြောက်တာရှစ်တာတစ်မျိုးနားလည်နေတာလောကနေနဲ့နားလည်နေတာအဲ့တော့ကျွန်တော်ဘာမှလည်းသိမကြောက်တတ်တဲ့ခါကျတော့ easily နော်အဲ့တော့ကျွန်တော်တို့ကြောက်မှယုံဟန်ဒီထဲကနေဟိုရိယနဲ့ယုံဟန်နော်ကျွန်တော်တော့သိကြပါတယ်ဒီခုလက်ရှိလူတွေလေကိုဗစ်ပါရီကတံခွေကမြိုင်တော့မှရမယ့်ပြီပုတ်တော့ဘူးလည်းတော့သဘောပေါက်ကိုဗစ်လောက်တံခွေကရရကောင်းတာဆိုမရှိဘူးကျွန်တော်အဲ့ဒီအရပြောတယ်ဒီအချိန်မှတံခွေကမြိုင်ရင်ဒီဘုရားဘရောမတံခွေကရမှာမဟုတ်ဘူးလို့အဲတရားအထုတ်တဲ့တဲ့ချိန်လေးဒီအားငါတို့လိုရပါအချိန်မွေးတည်နိုင်ပါလားဆိုတာရေးလို့ဒီလောက်ဒါမျိုးတစ်ခုတော့မှကျွန်တော်တို့ကဟိုတံခွေကမြိုင်ရခဲ့ပေါ့နော်အဲကျွန်တော်တို့စိတ်ထဲမှာပေါ့နော်အဲ့တော့ဟုတ်ပါပြီအဲ့တော့ဒီလိုရဲ့အားနဲ့တက်တာကဝရိယအဲ့တော့ဒီဝရိယရှိလာမှာသမာဓိကဖြစ်လာမှာအဲ့တော့ကျွန်တော်တို့ကဒီ
ဝိရိယတင်ဖို့လိုတာပေါ့ကျွန်တော်တို့ရဲ့အားနည်းချက်ကအဲ့တော့ဆုံးသောမှာကိုဝိရိယနဲ့စေဝိရိယကြီးပြင်းပြင်းလေးအားထုတ်တယ်ဆိုတာကိုဝိရိယကိုတင်ခဲ့တာပေါ့ပြီးရင်ဘလို့ရတော့ဘူးဆိုတော့စိတ်နဲ့ရောရတယ်ကျွန်တော်ကနာမည်နဲ့လူလည်းကိုယ်ကပြောင်းလဲမပြောင်းအောင်လေဘာမှကိုရီးယားလည်းဘလို့ကတော့တင်းလို့လည်းမရတော့ဘူးကျွန်တော်တို့ကပြင်းပြင်းရှူနေရတာဒါရင်ပြင်းပြင်းရှူလိုက်တယ်ဆိုတဲ့ကွာအဲ့ရတယ်ရုပ်လို့ရတယ်ကိုရီးယားနဲ့ငါရင်ဖြည့်ရှူလာတယ်အဲ့လိုပေါ့နော်ဘလို့ရဘူးဆိုရင်ဘာမှတင်းလို့မရတော့အဲ့တော့စိတ်မရီးယားနဲ့ရုံးပါဒါပေမဲ့အဲ့ရတယ်လုတ်ခဲ့တယ်ကျွန်တော်မသိခဲ့ဘူးဒါပေမဲ့အဲ့ရတယ်လုတ်ခဲ့လို့ဒီကတော့စိတ်မရီးယားတွေတင်းနေနိုင်ငယ်လို့ဒါကျွန်တော်တို့တမာရီဖူဖြစ်တယ်ပြောခြင်းနဲ့အဲ့တမာရီကျမအဲ့တမာရီနဲ့ဒီဝရိယကိုပြန်ပြောတမာရီရှိသောဝရိယတမာရီရှိသောဝရိယဝရိယတင်ပြန်ပြတ်မသွားတော့ပြောနေတာအဲ့တော့အဲ့တိုင်းပဲဒီတမာရီမှလည်းဝရိယရှိတဲ့တမာရီဖြစ်မယ်ကျွန်တော်ပြောပြမယ်အဲ့ရတဲ့ဖက်လက်လေးနေနေလေးနေကြည့်ပါတော့ခေါ်လို့ဟိပြောပါအဲ့ဒါဘာပြောတော့ဒီနေနေတော့သူငြိမ်မှုကတော့တမာရီနဲ့နေတာဒါပေမဲ့ဝရိယလည်းမရှိတော့သူခါတဲ့ဟိပြောပါဝရိယရှင်ဘတော်မအိမ်မပြောအဲသူကစိတ်ကအဲ့တိုင်းနေနေနေတာသူကဘယ်နဲ့စီသွားပြီအဲ့မှာကျွန်တော်ကဒီဝရိယနဲ့သမာဓိရဲ့ဘောသဘာဝတရားအဲဒေါရန်ကလျောင်းကမထန်းလို့ဘာညာပြောတာကသူကအဲ့တိုင်းလို့ရှင်ဝရိယတားတင်လို့မရတော့အဲ့တော့အဲ့နဲ့တည်းငြင်းငြင်းလေးနေရင်စိတ်ရောလူရောငြင်းနေတာစိတ်ရောလူရောငြင်းနေသမာဓိအိမ်မပြောမှဝရိယရှိမှသူကအိမ်မပြောဝရိယမပြောသူကအိမ်ပြောတာသူကအဲ့တော့အဲ့ရလေးတကူကိုဘလောက်အေးရလေးပါလေကြံရလေးနေနိုင်လဲဆိုတာဒါကတက်စလို့လို့ရတယ်ကျွန်တော်တို့ကနော်အဲ့လိုလေးတွေပြောတာပါဒါကြောင့်မလို့ဒီပထမကတတိယကကျွန်တော်ဒီဝရိယနဲ့သမာဓိအတွက်ပဲပထမတော့အခြေခံမင်းရတတိယကဒီဝရိယနဲ့သမာဓိဘယ်နဲ့သိခုရပြီဆိုမှအဲ့တတိယရုပ်တံတွေတော့တက်အောင်ပြီတော့ပါပေါ့နော်အဲ့ဒီဒီအစစ်နဲ့ဆင့်သွားတယ်ကျွန်တော်တို့ကနော်ဟုတ်ပါပြီအဲ့တော့ဒီတတိယဝရိယအဲတမာရီဆိုရရဟိုကျွန်တော်ပြောခဲ့ပြီနဲ့ပေါ့နော်သူတွေကျွန်တော်ကာမောင်းရင်ဒဲကုမနေရ7မန်နဲ့7နေရှိမယ်ကျွန်တော်ဝင်လေးထွက်လေးပတ်ပေါင်းတယ်7နေဒီလမ်းမှာဒီလမ်းကကျွန်တော်ဝင်လေးထွက်လေးပတ်ပေါင်းခဲ့တဲ့လမ်းကပြောချင်တာကအဲ့တော့ညာလေးကဒီဘက်ပြည်တယ်အေးဒီဘက်ပြည်တယ်ဟာအဲ့ဒါပေါ့ရှိတယ်ဆိုအဲ့ဒီကျွန်တော်ဝင်လေးထွက်လေးပတ်ပေါင်းခဲ့တယ်ပြောပြောချင်တာအဲ့အဲ့လိုပေါင်းလို့ရတယ်တချို့ကကြာရင်ဟောကားတိုင်းပါပေါ့ပြောစိတ်ကအဲ့ဝင်လေးထွက်လေးပတ်တော့ကားမတက်ဘူးကျွန်တော်ကောင်းမလို့လျှောက်တွေးအဲ့ဒါမှပုံစိုးတယ်ကျွန်တော်တို့ကအဲနော်အဲ့တော့ဒီဟာလေးအကုန်လုံးလို့ရမှာလေကျွန်တော်ကုတ်ကူကိုဒီဝရိယဘလို့တင်ခဲ့တယ်ဆိုတာပေါ့နော်အဲအဲ့လိုလေးပါအဲ့တော့ဒီသတိဝိရိယတမာရီကရလေကျွန်တော်တို့မှာခြေခံလိုအပ်ချက်လောက်မှဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့ပုံတိုင်းမှန်စွာသိရင်ပုံတိုင်းမှန်စွာသိရင်ဘုရားအထုတ်တယ်ဆိုတာပရမအဆင့်နေဖြင့်ရှိဖို့အရှိအတိုင်းအမှန်ကိုအမှန်တိုင်းတကယ်ဒီအခြေအနေကိုသိနိုင်သောဉာဏ်ပညာရရန်အထုရခြင်းဖြစ်ပါသည်အမောင်းကိုယထာဘုရားဉာဏ်ဟုခေါ်ပါသည်တိဝိရိယတမာရီဆိုသောအမာရီမဲ့ခင်တရားများအာကောင်းလာပါကအရှိကိုအရှိတိုင်းအုတ်တိုင်းမှန်စွာသိမြင်လာပေ၏ဘုရားရှင်သည်တမာရီဘိကဝေဘာဝိတာတမာဟိတောဘိက္ခုယထာဘုရားမဇာနာတိဟုဟောကြားတော်မူခဲ့လေသည်တမာရီရှိသောယဟန်သည်အုတ်တိုင်းမှန်စွာသိမြင်လေသည်အရှိကိုအရှိတိုင်းဆိုသည်မှာယင်ကြားနံစားထိတွေ့တို့တွင်အမာတိအစွမ်းကြောင့်ယုတ်နံအကြောင်းကျိုးသာရှိ၍၎င်းတို့သည်ပုဂ္ဂိုလ်တ attva မဟုတ်သည်ကိုအုတ်တိုင်းမှန်စွာသတိတည်ရှေ့ရှုပြင်မြင်သွားခြင်းဖြစ်လေသည်ဥပမာလောကမှာအထင်ကြီးခြင်းအထင်ကြီးခြင်းများဖြစ်ကြပါသည်အများအားဖြင့်ချမ်းသာသူကိုအထင်ကြီး၍ဆင်းရဲသူကိုအထင်သေးတတ်ပါသည်တို့တော့ချမ်းသာသူသည်ချမ်းသာတဲ့အကြောင်းတရားကြောင့်ဖြစ်ပေါ်နေတဲ့အကျိုးတရားပါပဲ။ဆင်းရဲသူသည်လည်းဆင်းရဲတဲ့အကြောင်းတရားကြောင့်ဆင်းရဲတဲ့အကျိုးတရားဖြစ်နေပါလားလို့အကြောင်းအကျိုးနဲ့သိမြင်ပါကအထင်ကြီးခြင်းအထင်သေးခြင်းမှလျော့နိုင်ပေပြီ။အထင်ကြီးပါကလောဘနဲ့ရှင်သောကာယကံဝစီကံမနောကံများကတစ်မျိုး။အထင်သေးပါကဒေါသနဲ့ရှင်သောကာယကံဝစီကံမနောကံများကတစ်မျိုးစသည်ဖြင့်ဆိုင်ရာကိလေသာလုံးနဲ့ရှင်တွဲဖြစ်ပေါ်လာတတ်ပါသည်အကြောင်းအကျိုးနဲ့ရှင်ပြီးနားနဲ့သိမြင်ပါကသိဤမသိဤဟုဉာဏ်နဲ့ရှင်သောကာယကံဝစီကံမနောကံလုံးနဲ့ပြောဆိုလွတ်ကြိုင်နိုင်ပြီတရားရှင်ဝါကြားတော်မူသောဣန္ဒနာတော်များသည်ဉာဏ်ဉာဏ်ဖြစ်ပေါ်လာရန်အတွက်ပ
ဖြစ်ပြီးတို့ပညာတို့ဉာဏ်ပညာဖြင့်လွမြောက်မှုဝိမုတ်တိချမ်းသာကိုရရှိရန်အတွက်ဖြစ်ပါသည်သက္ကပိစသုံးမှာဒုက္ခဝေဒနာကိုနှလုံးသွင်းခြင်းကြောင့်အကုသိုလ်တရားများဖြစ်ပါကထိုဒုက္ခဝေဒနာကိုနှလုံးမသွင်းနှင့်ကုသိုလ်တရားများဖြစ်ပေါ်ပါကထိုဒုက္ခဝေဒနာကိုနှလုံးသွင်းပါဒုက္ခဝေဒနာကြောင့်လောဘဖြစ်ပါကလောဘကိုလောဘမှန်တည်တည်ပြဲလိုက်ပါထိုဒုက္ခဝေဒနာသည်ကောင်းတဲ့အာယုံကကျေစုပြုမှုကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာပဲအကြောင်းကင်းသည်နှင့်ချုပ်ပြောက်တာပဲဟုနှလုံးသွင်းနိုင်ပါကအကြောင်းတရားနှင့်တကားဒုက္ခဝေဒနာကိုသိသိနိုင်ပေပြီထို့သူဒုက္ခဝေဒနာကိုနှလုံးသွင်း၍အာဟုသူဖြစ်ပါကနှလုံးမသွင်းပါနှင့်တိဝိရိယသမာဓိပညာဆိုသောကုသိုလ်တရားတို့ဖြစ်ပါကနှလုံးသွင်းနိုင်ပေပြီဟုတ်ပါဘူးဟုတ်အဲ့တော့ခုမှပြန်ကြည့်တဲ့ကံမှာအဲ့တော့ကိုယ်စိတ်ထဲမှာခင်ရှားတာတွေပေါ့နားလေတာတွေကိုရေးခဲ့တာပဲစနစ်တကျရဲ့တော့ရှိခဲ့တယ်teaching system เนี่ยมันยังไม่รู้เนาะแล้วก็ฟูคันษาอะไรไปยีเกะดีซ่าเลยอ่ะเนาะเออย่าတော့เออแล้วดีแท้มาတော့มันတော့ดีซ่าอีตาปะไลปาอุเปลี่ยนยีได้ครั้งจ้ะတော့โอ้อายิผิดสนิมไม่ชิมันอกนูสุบิ๊อ congestion ผิดเนาะอุเปลี่ยนยีได้ครั้งมาป่ะเนาะแต่ว่าอุจ่าတော့ human system เนี่ยก็ควบคุมได้ครับดีปัญญา dimension แบบกูปูจิได้นะเย็นแล้วกูຫນ້າລົງຕື້ນน่ะเว้ยเออโลเคียนะบ่เนาะโหบานเนี่ยได้တော့โหทุเรียนซ่าน่ะหินนี่เนี่ยแม้ๆซ่าน่ะโหก้าวแต่บัวมาเว้ยรู้ซ่าเนี่ยเลยอ่ะแล้วจุมาอาจารย์ใหม่เนี่ยถ้าอึนดอกเนี่ยไม่ตึนดอกโหดิโหรีซ่าเน้นล่ะล่ะบ่บลาวแต่ซ่าตึนเนี่ยตัวอ่ะไอ้เดี๋ยวเนาะซ่าก้องเนี่ยแม้ชื่ออ่ะเว้ยอ่าซ่าก้องได้ซ่าบ่เนาะเออตุนเนี่ยขอช่วยบ่โหอาจารย์ใหม่ไดเมนชั่นเนี่ยไม่ได้อยู่นะว่าไอ้ตัวบลูเอซเนี่ยชัดได้อ่ะนะเว้ยกว่าคือบลูเนาะไอ้เนาะအဲဒီခုစာလေးမှာပေါ့နော်အခင်ကြီးတဲ့ခင်သေးတဲ့ပေါ့သူတို့လက်ကပ်ခံလွတ်တောင်းပေါ့နော်အဲ့ဒါအဲ့ဒီဟာဖြစ်တော့အဲ့ဒီခုရဲ့ねကျွန်တော်တို့ဒီ website မှာဒီအနောက်ဒီ YouTube ပေါ်မှာကြည့်လို့ရှိရင် top တွေအများကြီးတွေ့ပါတယ်ကျွန်တော်တို့အဲဒီ core နဲ့ပတ်သက်တဲ့ emotional stress နဲ့ပတ်သက်တာတွေအကုန်လုံးအများကြီးရှိတယ်သူကဒီလက်ကပ်ခံလွတ်တောင်းတဲ့သူ့ကိုကျွန်တော်တို့ကသူကဒီ top ခုဖြစ်အောင်သူကပြောတတ်တယ်သူတို့ရဲ့ marketing ကဒါအကောင်ဒီကောင်တွေကသူတို့အဲ့ကောင်ဒါကျွမ်းကျင်တယ်လူတွေကို attraction ဖြစ်အောင်ပြောနိုင်တယ် impress ဖြစ်အောင်ပြောနိုင်တယ်အဲ့လိုပြောဖို့လေသူကအဲ့ဒီလာလာကောင်တွေပြော present ပေးရတယ်သူကဒီ top တွေကိုဝန်ထမ်းအောင်ကခံခံနိုင်နိုင်ကြီးကြီးကျယ်ကျယ်ပေါ့နော်ဒီလိုကြီးကိုရှိကြတယ်ပေါ့နော်သူတို့ရဲ့တော်တာဒီ marketing ပဲပြောအောင်လို့တအားတော်တယ်သူရဲ့ဒီတော့ကဒီမှာကဒီတော့ကသူသိသွားပြီသူတို့လည်း data လည်းကိုလည်းဒါကြီးအများကြီးပြောခဲ့တာအဲ့ဒါကျွန်တော်တို့ဒီတန်းကျွန်တော်တို့ဒီမှာပြောနေသင်ကြီးတယ်သင်သေးတယ်ဆိုတော့ဘာမှတန်ဖို့ရှိရတဲ့မထင်ဘူးအဲပြောတယ်တော့ကျွန်တော်ကဒီစကားကိုဘယ်လိုပြောနေဒီပြင်းနေတဲ့စိတ်နဲ့ရေဝင်ကျွတ်လို့ရေချတတ်တာကျွန်တော်ဒူရန်တီးတယ်ကျွန်တော်ဘာမှဖြစ်ဘူးအခင်မီးနေဖြစ်တယ်တပည့်ဘဝတည်ရွတ်ရွတ်တည်တည်ကျွတ်ကျွတ်ဒူရန်တီးတယ်ကျွန်တော်ဘာမှဖြစ်ဘူးဒူတန်ဖြစ်တယ်အဲ့ဒါပဲသင်ကြီးတဲ့သင်သေးတယ်ဆိုတော့လောကပြောနေတယ်ဘာဖြစ်လဲကျွန်တော်အသိပါဘာမှထူးတာမဟုတ်ပဲပြောချင်တာကအဲ့တော့ဒါပြင်ရတဲ့အခုကျွန်တော်စားနားလေတယ်ဒါပေမဲ့ကျွန်တော်နားလေတဲ့အခါသူများကိုကျွန်တော်ကညံ့တာသူများကို impressive ဖြစ်အောင်ကျွန်တော်မတင်ပြနိုင်ဘူးဒါကြည့်တဲ့ကဒါကြီးကဒါအရေးကြီးတယ်ဆိုတော့ကျွန်တော်မတင်ပြနိုင်ဘူးမတင်ပြနိုင်တော့အဲ့ဒီရေးကြီးတဲ့စီပိုင်းရဲ့ရေဝင်ချိုးရတယ်ကျွန်တော် plan လိုက်ထောက်ပြနေရတာဒီလိုမြင်သွားမှဒီလိုမြင်ရမှတရားဆိုတာဘာပြောတာဆိုတော့ကျွန်တော်လောကနဲ့စမြင်သွားပြီဩဒီဟာကတရားကြီးပါလားဆိုမြင်သွားပြီပြောချင်တာက knowledge level ကိုစမြင်ပြီကျွန်တော်တို့ကကျွန်တော်တို့က data နဲ့ information ပါပဲလဲနေတာကျွန်တော်တို့ကဒီကူကမမြင်သေးဘူးလောကထဲမှာတပြက်တည်းမှာကျွန်တော်တို့အဲ့လိုမမြင်နိုင်သေးဘူးပေါ့နော်အဲ့ဒီဟာဒီကူရဲ့ gap ကိုကျွန်တော်တို့ဘလို့ဖြစ်မလဲဆိုတော့ကျွန်တော်စဉ်းစားနေစူးစမ်းပြီးတော့ဒါတွေကိုကျွန်တော်လုပ်နေတယ်ပေါ့နော်အဲ့တော့အထင်ကြီးတယ်အထင်သေးတယ်ပေါ့နော်ဒါကြီးကကျွန်တော်စပြီးကျွန်တော်ဉာဏ်ထဲမှာစပေါ်လာတာပေါ့နော်အထူးကတော့ဘယ်ပေါ်မှာအခြေခံနေတာလဲဆိုတော့ကျောင်းတယ်ကျိုးအဲ့ဒီအကြောင်းနဲ့အကျိုးကလည်းကျွန်တော်ပြောပြမယ်ကျွန်တော်ဒါလေးကိုလည်းအားပြောချင်တယ်ပြောချင်တယ်ဆိုတော့တန်ခွန်းတန်းအကြီးတယ်ကျွန်တော်ကဒီအကြောင်းနဲ့အကျိုးလေးရတယ်အဲ့တော့အနတ္တဟိုကြားရင်ကျွန်တော်တို့အများအဖြစ်ဘာသာရေးသိတာတဲ့ကဘယ်လိုရောက်ရောက်သွားလဲဆိုတော့အနတ္တလက္ခဏာတုတ်ကိုရောက်ရောက်သွားတယ်အဲဆိုအနတ္တမြင်ကြလိုက်တာနဲ့အနတ္တလက္ခဏာတုတ်အဲဒါကိုရောက်ရောက်သွားရင်ဘာပြောလဲဆိုတော့ကျွန်တော်ကအနတ္တတွေပြောတယ်ပေါ့နော်
ဒါပေမဲ့မြတ်စွာဘုရားအနတ္တတဏ္ဍသုခေါ်တဲ့ခါမှာအိဋ္ဌာနဲ့ဒုက္ခကိုပြင်ဟောမှာအနတ္တကိုဟောပြောတယ်အဲကျွန်တော်ကအနတ္တကိုလက်နဲ့ပြောတော့သူကအဲ့လိုလေးမြင်ရတယ်ပေါ့နော်ဒီတုတ်တန်ကိုထောက်ပြီးတော့ဒါပေမဲ့ကျွန်တော်ကဘာလို့သဘောကျရလဲလဲကအနတ္တလက္ခဏာတုတ်တယ်ဆိုရင်သာရိပုတ္တရာကုရောမြတ်ဒီသောတာပန်ဖြစ်တဲ့မှာအရှင်အသက်ရှင်ပေါ့ခဲ့တယ်ဒီဓမ္မဟိတုပ္ပဘောဟာတိတန်ဟိတုတ္တကတော့အဲအကြောင်းပြုတိုက်ရခေါ်တယ်အဲ့ဒီတော့လက်တော့တည့်ရခေါ်တယ်အဲရွေးချယ်တာအဲ့အနယ်ပဲရှင်းတိုင်းကုန်ပြပူတော့တယ်တော့တော့မှဖြစ်ခဲ့တာအဲ့ဒီရေဓမာအဲဒါကိုကျွန်တော်ကအားတည့်တယ်အဲ့တော့အကြောင်းကျိုးနဲ့တော့တော့မှဖြစ်သွားတယ်ဒီအဲ့မှာအကြောင်းကျိုးပဲပါဖြစ်နေတဲ့နေရာတွေမှာအကြောင်းရင်းရှိတယ်ဆိုတော့ဒီကခုနဲ့ဟိုတော့တော့မှဖြစ်တယ်အဲ့ဒီတန်ဖိုးဘယ်လောက်ကြီးတယ်ဆိုတော့ဒီမှာပြောပြတယ်ဒါတော့တန်ဖိုးကြီးကြောင်းဟိုအဲဒီလိုပြောရရှင်သာရိပုတ္တရာကုရောမြတ်ကြီးကအဲ့ရအဲ့တရားကြီးယေရမတရားနာလို့ရှင်အသက်ဇေယနာပြောတော့မှဖြစ်ရောဖြစ်သွားပြီးတော့သူကလည်းအဲ့ခန္ဓာပဲပြန်ခေါ်တာပါဟာစေမဘောက်ကလန်ကုရောမြတ်ကြီးကလည်းတော့တော့မှဖြစ်သွားတာပဲဒီကန္တာလေးနဲ့နော်သူ့ဘက်ကလည်းဖြစ်ကြတယ်ဟမ်အဲ့တော့ရှင်သာရိပုတ္တရာကုရောမြတ်ကြီးကမြတ်စွာဘုရားနဲ့တွေ့တဲ့ကံပါ14ရက်အထောက်အအဲ့ရန်အဖြစ်တော့တဲ့နာဖြစ်သွားတော့သူမျက်စောင်ပြောင်းသွားချက်လေအရှင်အသက်ကြီးဘက်ကိုကောင်းပြီးအပြရားရှိဘာတင်တော့မှာပါတင်တော့ရတာကြောင့်သိတူနားပလေနားပလေဆိုတာဒီအကြောင်းပြုတဲ့တန်ဖိုးတခုကျွန်တော်ခံစားမှုတွေမခံစားတော့ပါသူတော့ဒါမှပဲဒါဟိုစိတ်ထဲမှာတိုင်းတဲ့ဆိုဘာမှမခံစားမှာဘီလိုပဲ knowledge တခုနေတယ်ပဲနားလေလိုက်တာဘာကြောင့်ပါနေသေးသလားကျွန်တော်ကပြန်စဉ်းစားကြည့်ရအောင်။အကြောင်းအကြောင်းကြောင့်ပေါ့နော်။ဒါဆိုအပြင်းနဲ့ရှင်းအပ်သေးတယ်ပဲ။ဘယ်သူပြေကောင်းပြူကိမလဲမင်းတို့ကျွန်တော်တရားပြေကောင်းပြူနေပြောမှာပဲ။ကျွန်တော်တို့ကပုံပုံပဲကြည့်တာ။ကျွန်တော်ပုံပုံပဲမြင်တာ။ဒီအကြောင်းပြောဆိုရဲခါလေးကဘလောက်ပြန်ဖို့ကြီးတယ်လို့ကျွန်တော်အဲ့ပုံမှာပြုကျွန်တော်အပြည့်ရှိမလုပ်နိုင်ပြောပြနေတာ။တန်ဖို့မမြင်ဓမ္မတန်ဖို့ကျွန်တော်တို့မမြင်ဘူး။ရှင်သာရိပုတ္တရာကိုတော့မြင်ကြတော့ပညာအင်းတပဲ့ပညာမှာအသာဆုံးမြတ်ဆုံးမြတ်စွာဘုရားပြင်တော့ဒီအကြောင်းကျိုးရဲ့တန်ဖို့ဘောင်ကြီးတယ်ဆိုသူသိသွားသူသိတယ်ဒီဓမ္မကိုသူကအမှန်နောင်လားကျွန်တော်အခုမှသဘောပေါက်တယ်နောင်လားနောက်သားတွေပြနေတာဒီတန်ဖို့ဘောင်ကြီးတယ်ဆိုတော့သူရှင်ဘုရားရှင်နဲ့ဆိုင်ရှင်သာရိပုတ္တရာကိုမြတ်ဟုတ်ရှင်အသက်စိတ်ကိုဘောင်ပြုခဲ့ရတာပုဂ္ဂိုလ်ကြောင့်မဟုတ်ဘူးဒီဓမ္မကိုသူစသိခွင့်ရတဲ့အတွက်ဒီဓမ္မကိုသိသူသိနေတဲ့ဘောင်ပြုခဲ့တာပြောကြည့်ပါလားဒီကိလို performance ဟောပြခဲ့နောင်လာလောက်သားတွေလို့ဒီအကြောင်းကျိုးရဲ့ရေဓမာတံပေါ်တအားကြီးတယ်အဲအဲ့ဒါကိုပြတယ်ကျွန်တော်တို့ကကျွန်တော်ကလည်းအဲ့လောက်ကြီးကိုကမသိဘူးမမြင်ဘူးဒီတပတ်တံပေါ်ကြီးကြောင်းကိုဒီလိုအဲ့တော့ဗာလိသွားသတိရတော့အမတ်ကြီးဥပ္ပောဘူးပေါ့နော်အဲအဲ့လိုဒီတော့ဆိုတီတော်တဲ့ဆိုဗာလိဆိုမသိခင်သူပြောခဲ့တယ်သူ့ account နဲ့ရနေတယ် folding ပေါက်ပါပေါ့ပဲသူလက်ကြီးကိုထုတ်ချက်တိုင်းလာတည့်ရဲ့ဒီကကောင်းရည်လေလက်ကြီးထုတ်တော့ဘာလို့ပြတာပေါ့ကျွန်တော်ပြပါလေ तू ကပြောချင်တာတေသွားဘာမှယူသွားသလိုမရဘူးလက်ကုန်တေတော့တော့ဘာဘောပေါက်ပါလေပေါ့တေဒီအထိလောဘကမကုန်သေးဘူးပြီးပါအောင်ပေါ့နော်တက်ချန်တောင်းနေဆိုတော့အဲပြောချင်တာကကျွန်တော်တို့ရဲ့အဲဒီဟောပညာရှိတွေကဒီလိုပြပြသွားတယ်နောင်လာနောက်သားတွေဟာခင်လို့ပြောပါဖော်မန့်စ်လုပ်ပြတာသူအတိတ်ခုပေးခဲ့ပြောချင်တာအဲ့တော့အရှင်သာရိပုတ္တရာကိုရောမြတ်ကြီးလည်းနောင်လာလောက်သားတွေဒီကြီးဓမ္မတန်ဖိုးကြီးပါလေလို့ပြီးပြီးကျင်တယ်ဆိုတော့ခေါင်းပြူခိတ်ခဲ့တယ်ရှင်အန္တစီပဲပြောနေတယ်ခင်ဗျာတန်ဖိုးအဲ့ဒါလည်းဘာလဲဆိုတော့ကျွန်တော်လည်းပြောပြကျွန်တော်တို့လည်းကျွန်တော်ကအဲ့ appreciate လုပ်နိုင်တဲ့ဟာလေးနေလို့ဒါရီဖိပြောတယ်အမှန်အဲ့တော့လက်ဆောင်ဖျားကိုရေရုပ်ရူပကာယကိုကြီးညိုပြီးအရှင်ဝက်ကလီဆိုတဲ့ညာရှိကြည့်ရောမြတ်စွာဘုရားဘုရားအကြည့်လို့လားအဲ့ကြည်ညိုတဲ့ဘက်ပါအသာဆုံးပြန်တော့ဒီတည်းရဘယ်လောက်ဒီကြည်ညိုလဲအကြည့်ညိုလားအဲ့မြတ်စွာဘုရားဘယ်လိုမင်းငါနေနေတဲ့ဘုရားမမြင်ဘူးလေအဲ့တော်စင်စင်သားကိုပေါ့အဲ့ဒါကြီးကကျွန်တော်ကကျွန်တော်ကဘာရေးခဲ့တာလဲဆိုတော့ကျွန်တော်ကအဲ့စာရေးခဲ့တယ်စာဝေးတယ်ကျွန်တော်ဘုရားကံတော့တယ်မလားသာမတော်ဘုရားဘယ်ဘက်သွားတော့ပုံတော်ပြနေတယ်ဘုရားလို့ပြန်တယ်အဲ့တော့ဝိဇာပဲဆိုရင်သူပြောရင်ကျွန်တော်ကောင်းကောင်းပြောရတယ်။အဲ့တော့ကျွန်တော်ကဒါပုံတော်ပဲမြင်ကြရတယ်။မြတ်စွာဘုရားသူကိုယ်တိုင်သက်ရှိခြင်းချမ်းမှာဝက်ကလေးမင်းဒါကိုမြင်တယ်မြင်ပြား။မြင်လိုက်တယ်ဗျာဆိုတော့အဲ့ဝိဇာတဲ့။ကျွန်တော်အဲ့လိုပြောတော့တချို့ကလက်ခံနိုင်ခြင်းမှာ
လက်ခံနိုင်မှာဒါပေမဲ့ရှင်ဝက်ကြီးကိုမြတ်စွာဘုရားပြောခဲ့ဒါကိုပြန်ကြည့်လို့ရှိတယ်ဘယ်ဘလောက်ပဲဝေးဝေးနဲ့တရားအနေနဲ့သူကဘုရားကိုမြင်တယ်တဲ့ဟာတားကောင်းတဲ့တရားတစ်ခုကကျွန်တော်ကအဲ့တော့တရားကိုမြင်မှမအောင်တွေ့ရတရားဆိုတရားကိုမြင်တာဉာဏ်ကိုဉာဏ်ဖြစ်မှဘုရားဆိုတာဉာဏ်ကိုစပြီးတော့အဲ့တော့ကျွန်တော်ပုံတော်ဂုံတော်ဉာဏ်တော်ကျွန်တော်ပုံတော်ထုတ်တဲ့ဉာဏ်ဂုံတော်တွေလည်းထုတ်တဲ့ဘာတန်းလဲဉာဏ်တော်ဘာလို့လဲကိုဉာဏ်ဖြစ်မှဩမြတ်စွာဘုရားဒီလိုဉာဏ်တွေဖြစ်ခဲ့တာပါလားဆိုတော့အဲ့တော့ဘုရားစေတွေ့ကျွန်တော်ဗုဒ္ဓဂယသွားရင်အဲ့ရလေးကဩမြတ်စွာဘုရားဖွင့်တဲ့နေရာမှာအဝိဇ္ဇာပယ်ပြီးဉာဏ်ဖြစ်ရတဲ့နေရာဒါပေမဲ့ကျွန်တော်အဝိဇ္ဇာပြည့်စရာတင်ခါရအဝိဇ္ဇာပဲဖြတ်ဖြစ်နေကြအောင်အဲ့ဒီနေရာမှာအဲကျွန်တော်ဒါလေးအများနဲ့ပြောပြပြပေါ့နော်အဲကျွန်တော်တို့ကအဲ့ဒါကလည်းဒီအရှင်ဝဲကလေးကိုဟိုဒီဟာ reference လောက်ရတာဒါ reference မပါရင်ကျွန်တော်ကသူများအပြစ်တင်သွားနိုင်တယ်အဲကျွန်တော်ဘာလို့ရှောက်ပြောနေရတော့ဘုရားကိုဘုရားလိုနေတာမင်းအဝိဇ္ဇာလားလို့ပြောဆိုပြဿနာတက်အောင်မယ်အဲကျွန်တော်ကဟာလားတမန်စင်းနေတော့အဲ့လိုစဉ်းစားနေတယ်ပေါ့ philosophy ရဒါပေမဲ့ဒီကဉာဏ်ဖြစ်မှလက်ဆောင်ရဲ့ဉာဏ်ကိုပူပြီးတော့ဘုရားဆိုတာဉာဏ်သစ္စာလေးပါးကိုကိုယ်တိုင်ဖိုးရင်းသိမြင်တဲ့သူပေါင်းလည်းသစ္စာလေးပါးကိုပြောင်းပြောင်းနိုင်မှတပ်ပိဏ္ဍာဉာဏ်ပြည့်စုံသောဗုဒ္ဓတော်မှသူတို့ဘာကိုပြောင်းပြောင်းနိုင်တဲ့ဆွမ်းရှိတဲ့တွင်တပ်ပိဏ္ဍာဉာဏ်အဖြစ်ကူကျွန်တော်ဉာဏ်သွားနားလေရဘုရားဆိုတာဉာဏ်เนาะအဲ့လိုပါအဲ့တော့ဗာလိပြောတင်တာလည်းဆိုတော့ဒီရေဓမ္မာကြီးကကျွန်တော်တို့တန်ဖိုးတာရှိတယ်အကြောင်းနဲ့ကျိုးတယ်အဲ့တော့ဒီအကြောင်းနဲ့ကျိုးတယ်တော့ခန်းမှန်ပြောတယ်ဒီနာရောအဲ့လိုဘုရားလိုရဟန္တာလိုကျွန်တော်ပူတက်တယ်ပူသိနေတယ်။အမှားပြလို့ကျွန်တော်ကတစ်ခုလုံးသိတယ်အကြောင်းလဲသိတယ်ကျိုးလဲသိတယ်ကျွန်တော်ကတော်တော်တော်ဘုရားလိုရဟန္တာလိုကပါကျိုးလဲသိတယ်အကြောင်းမသိဘူးလား။ဒါမှမဟုတ်ကဖြစ်တဲ့တရားလေးရဆိုတာကျွန်တော်အဖြစ်တရားတွေဒီနာရောဖြစ်မှာပဲသိတာပြောကြည့်လားကျွန်တော်အဖြစ်တရားတွေဖြစ်တဲ့အတွက်ဖြစ်ပြီဆိုရင်ကျိုးဖြစ်တယ်ကျွန်တော်ကအဲ့လိုတော့မစင်တာဘူး။အဲ့အမှခန္ဓာဉာဏ်ရောက်တော့ဒါကိုပြောတာတကယ်ဟာမြင်သွားပြီ knowledge ဖြစ်သွားပြီတကယ်ဘဝတွေကိုမြင်သွားပြီကျွန်တော်တို့ကဖြစ်ပြီးမှပဲသိလို့ရတယ်ဘာလို့ကျွန်တော်ဖြစ်တယ်ဟာဖြစ်တရားတွေဖြစ်ပြီးတော့အဖြစ်တရားဖြစ်တဲ့အတွက်ဖြစ်ပြီးမှပဲသိရတယ်အဲ့တော့ဖြစ်ပြီးမှသိရတာဆိုတော့ဘာကြောင့်ဖြစ်တယ်ဆိုတာပြန်ပြန်ပြီးတော့စဉ်းကျင်မှသိတာအဲ့ဒီစဉ်းကျင်တဲ့ဉာဏ်အဲ့ဒါကြောင့်စဉ်းကျင်နိုင်မှဉာဏ်အကြောင်းပြောက်ကိုစဉ်းကျင်နိုင်မှဉာဏ်ကျွန်တော်တို့သိတာပါပဲအကျိုးကျွန်တော်ကတော်တယ်သူကအကြောင်းလည်းသိတယ်ဒီလိုလေဒီဟာတော့ကောင်းတာကျွန်တော်တိပိသားတင်တယ်တော့ဘာမှလို့ဆရာမလို့တော့ဦးပြည့်နေကျွန်တော်တို့ကပြန်နေတာကအဲ့တော့ကျွန်တော်ကဒီမှာရှားရှားကျန်ကျန်ရှားရှားကျန်ကျန်တော့ဘယ်လိုလိုကျန်ကျန်ပါမနေပြောတယ်ခုယောဂမဖြစ်သေးဘူးအဲ့ပြောကြည့်လားအဲ့တော့ယောဂကဖြစ်မှသိရတာမဖြစ်သေးနေတယ်ကြိုသိနေတယ်ဖြစ်မှမှန်တယ်ဘာလို့ကြားလဲဒီဟာဟုတ်ဒီမှာတော့ဒီကောင်မဒီကစဉ်းစားတဲ့ဘေးကြီးမရှိဘူး။ပြည့်စုံတာဖြစ်တဲ့နေရာတိုင်းမှာအကြောင်းရင်းငယ်ရှိတယ်လား။ဟာဖြစ်တဲ့နေရာတိုင်းမှာအကြောင်းရင်းငယ်ရှိတယ်ဆိုတော့သမွေကြီးအောင်တာပဲဂုံတော့ပဲလေ။ဘယ်မှာကိုကိုကိုကြတော့လဲ။သူကအဲ့ဒါနဲ့နားမလည်ဘူးနားလေ။ဒေတာရှိမယ် information ရှိ။ insight knowledge မင်းကြီးဟိုဟာလေးဒီတမ်းပြောနေတာ။ဒီ knowledge တဲ့ဟိုပြောနေတာ level ကိုမရ။ဉာဏ်ကမဖြစ်သွားဘူး။ဟုတ်လား။ဉာဏ်ကဖြစ်နိုင်တော့တဲ့အစ်စ်ကိုကျွန်တော်မရောက်ခဲ့။ပြည့်နေတယ်။အဲ့မဲ့တော့ appreciate လောက်တန်ဖိုးကြည့်ရသွား appreciate လောက်တန်ဒီနာတို့နိုင်ငံတွေက appreciate လောက်နိုင်တဲ့ level တူကိုမရောက်သေးဘူး။ဒီကရင်ဆိုင်ရမယ်ပြောချင်တာကကို level ကိုပိုသိရမယ်။အဲဒါတခုကဒီနာအဲ့ level ရောက်ဖို့လူ့ရဲ့ quality of mind quality of life ကိုတင်းဖို့လိုနေတယ်။နိုင်ငံတကာကအဲ့ကောင် appreciate လောက်တယ်။အဲဒီနာပြောချင်တာကဒီနာတို့ကလူတန်ဖိုးကိုနားမလည်သေးဘူး။ဒီနာကပေါ်နေတာလူပဲ။အဲ့လိုပြတယ်ပေါ်နေတဲ့လူပဲအဲပြောချင်တာလူကဒီက great resources ကြီးလို့ကျွန်တော်မသိသေးဘူးလူပြန်ဖို့တွေအသုံးမချနိုင်တယ် appreciate မလုပ်နိုင်တယ်မပြည့်တင်နိုင်သေးဘူးပြောတာအိရှာအိရှာတော့ဘာအိရှာမှတော့မသိဘူးကျွန်တော်သိတဲ့အိရှာကတော့မတူဘူးအဲပြောချင်တာနော်ဟုတ်ပါပြီအဲ့တော့ဒီအကြောင်းအကျိုးလေးကိုကျွန်တော်စပြီးတော့ငားတယ်ပဲတွေ့ကျွန်တော်ကဟုတ်ပါဗျာအဲ့ခေတုံးကအဲကျွန်တော်သိတဲ့ခေတုံးကအဲဖုန်းတော့မစတော့အဲ့တော့ဒီ boss တွေကဗျာမစရိကပဲစိလာလာလဲသူသာပြောဖုန်းကင်လာလို့ရှိရောအားတော့ကောက်ပဲဗျာအထင်အကြီးဗျာအထင်အကြီးကိုယ်အိမ်ထဲမှာဆုပ်ဆုပ်ပြပြနဲ့ရစ်တီရစ်တီလုပ်နေဒီကောင်ဘယ်ကောင်များခိုးနေလစ်နေတာအထင်အကြီးဒီကောင်ကဟိုကိုယ့်ရဲ့ dimension မှာဒီတစ်ခုပါပဲရှိတယ်ကျွန်တော်က
ဲ့တော့ကျွန်တော်စခံစားလာရတယ်ကျွန်တော်ရေပေါ့နော်အားတာကြတာအားနေကြလာတော့မသိဘူးကျွန်တော်ကသိရင်ဘွားလေးကိုစတယ်ဘွားလေးကိုစခံစားလို့ရတယ်ဒါပေမဲ့ကျွန်တော်တရားပြောရင်ဒီဘက်တိကဘာကင်းတယ်ဆိုတရားနဲ့မတူဘူးအဲ့ဒီအမှုတွေပါကျွန်တော်စာပေနဲ့ပြန်ချိန်လိုက်တော့ပါ။အော်ဒါပါလားလို့ပါလို့ပြောတာ။စာပေကိုပြန်စီပြီးတော့သွားတာဟုတ်ဘူး။အဲကျွန်တော်ရဖြစ်ပြရတယ်။အဲ့တော့ကျွန်တော်ခံစားရတယ်ကျွန်တော်ရေးပြန်။ရေးပြန်လိုက်မှာအော်ချမ်းသာတယ်လို့လည်းသူချမ်းသာတဲ့အကြောင်းကြောင့်ချမ်းသာတဲ့အကျိုး။အထင်ကြီးတယ်သူလည်းအကြောင်းတိုင်းတို့။ဘုရားကလည်းစင်းရဲသူရဲ့အကြောင်းကြောင့်စင်းရဲတဲ့အကျိုး။သူ့အကြောင်းနဲ့သူ့အကျိုးလို့သိလိုက်တယ်နဲ့ဘာခုနောက်ပိုင်းတော့ဘာတင်လာလဲဆိုတော့ဥပက္ခဖြစ်တာဥပက္ခဖြစ်အာလောဘောသီသေးကြလည်းမရှိဘူးအင်းကြီးအဲ့ဒါဥပက္ခလို့ခေါ်တယ်ဥပက္ခစပြီးတော့ဥပက္ခအခုနောက်ပိုင်းကပြောတတ်တယ်အရင်တော့ကဥပက္ခဆိုတာတော်တော်ကြီးတယ်လို့ခင်ဗျာဥပက္ခတန်ဘောစင်တော့ပါထားပါတော့ဟိုဥပက္ခတန်ဘောစင်တော့ဒါမင်းတိုင်းတိုင်းကျွန်တော်တို့ရဲ့ဥပက္ခရှုတော့မှကျွန်တော်စဉ်းစားလို့ရတာကျွန်တော်ဟုတ်လားပါဒီဥပက္ခနဲ့ပတ်သက်ပြီးတော့ဒီဟာလေးပြင်ရတယ်ကျွန်တော်ပြန်သင်ပေးပါမှာဒါဝိသုဒ္ဓိမေတ္တာမှာဥပက္ခ10ပါးရှိတယ်ဒါပေမဲ့အကျဉ်းပြင်ပြင်မျိုးပါပဲရတယ်အဲဒီအဲ့ဟာလေးတွေကတော့ကြာတိသွားပါလိမ့်မယ်အဲကျွန်တော်ကဒီဥပက္ခကအရေးကြီးကျွန်တော်ဘဝထဲမှာဥပက္ခတန်ဖို့ဆရာတော့မင်းညာပူညာတော့မဲ့အတွက်အားမင်းတယ်ဒါပေမဲ့ဒီနဲ့အခါကျတော့ကျွန်တော်ဘဝထဲမှာကျတော့ဒီလို dimension နဲ့ကြည့်ရင်ဥပက္ခရှိတော့မှတင်တယ်ကျွန်တော်ဘဝအများကြီးသက်တာကိုနေအများကြီးရတယ်ဆိုတာစပြီးတော့ကျွန်တော်နားလေခံစားလို့ရတယ်။ဒီတော့အဲ့တော့ဒီမှာရရဥပက္ခလို့နေတော့မတတ်နိုင်ဘူးပြီ။ပြောရင်တော့ဥပက္ခမှာလည်းတော့ dimension တွေလို့ကြည့်လို့ရတယ်။ဒါရီကိုကျွန်တော်စနားလေပြန်ရ။အဲ့တော့ဒီအကြောင်းကျိုးလေးကိုစပြီးတော့စနားနေတာအတိုင်းနဲ့ပြန်ပြန်တိုင်လိုက်သူတို့ပုံကျွန်တော်တို့အဲ့တော့မှအဲတတိနဲ့တွေ့ရင်လည်းတတိနဲ့ကိုနဲ့ဘလို့ဆက်ဆံမလဲ။ဒီအပတ်စဉ်းစားနေတဲ့တွေ့နေစဉ်းစားနေတဲ့ကိုနဲ့ဥပမာဘာလေးပြောပြနေတာလဲဆိုဒါရီကသူ့လူပဲဆိုတော့ဥပမာနားလေတော့ကျွန်တော်ဥပက္ခအောက်မှာဒါရီကိုကျွန်တော်ဘောပေါက်ပါခုတည်း system ခုရောက်တော့ကျွန်တော်ကတော့ဒီအထင်ကြီးတာအထင်သေးတာကျွန်တော် lecture တစ်ခုကောင်းကောင်းပေးလို့ရဒါဒီဒီကတစ်ခုနဲ့ကွာအခုတော့ဒီထဲမှာအခုပြုံလေးပြခဲ့တာကျွန်တော်ကအဲ့ဒီမှာအဲ့လိုလေးမသိသေးဘူးကျွန်တော်ကဒီအဲ့တော့မှအဲကျွန်တော်နှစ်ထောင်ဒါဒီစင်ဟာမှာစင်ကာပူစတာတော့ဘာလေးပြောတာအမမိုးရတဲ့နေပြတွေ့တော့တွေ့တော့ကျွန်တော်ကမိုးရတဲ့နေပြတော့ကျွန်တော်တရားဖြစ်နေပြီအဲကျွန်တော်ကပြဿနာအဲ့တော့မိုးရတဲ့ခြေကနေပြတာခြေလာဆိုတော့သူကလည်းမိုးရတဲ့ခြေတယ်ဟောသူကလည်းနေပြတာခြေတယ်ဒါကိုခြေခြေကိုရှိတာပဲလေရှိတော့ကျွန်တော်ကပြောတယ်တော့မိုးရတဲ့နေပြတာခြေတယ်ဒီခြေတယ်မိုးရတဲ့အကြောင်းတရားပြင်ဘောရွာမှာပဲကျွန်တော်ခြေတယ်ခြေတယ်သူကစဉ်းစားနေတာပေါ့ဘူးတဘာဝတရားကြီးကသူက natural law တိုင်းသွားတယ်နေပြမဲ့အကြောင်းတရားဖြစ်ဆိုရင်လည်းနေမှပူမှာရအကြောင်းနဲ့ပြောစင်းစားဖို့ကဒီအကြောင်းကျိုးလေးကတော့ကျွန်တော်တို့ကိုပြောင်းလဲစေခဲ့သွားပြီ။ဒီဘာပြောနေတာလဲဆိုတော့ဒီကျွန်တော်စဉ်းစားလိုက်ရဒီအကြောင်းကျိုးဆိုတဲ့အတိပေါ်မှာတည်သွားပြီ။စိတ်ကတည်သွားပြီလို့ပြောနေတာ။ညောင်းနေတရားဆိုတာဘလို့ကြီးမှမသိမှဆိုလို့ကျွန်တော်လည်းခုမှပြန်စဉ်းစားကြည့်။ဟိုကဟိုလိုနဲ့ဟိုတည်ရတယ်ကျွန်တော်တည်ရတယ်ဒီပြည့်ပူပြည့်ရတယ်တိတ်ခွာရတယ်ပေါ့။ဟိုကဒါပေမဲ့ကျွန်တော်ကအဲ့အတိပေါ်မှာတည်ပြီးတော့သွားတယ်။ဘုရားဟိုပြည်ကျင်တဲ့ခါကြီးကပြည်ကျင်တဲ့ခါမတည်ဘူးလို့လူချင်းအဲ့တော့ဂရိတီရမှာတည်ကြဦးလားလောဂရိတီရမှာတည်ဦးလားတည်ပါရတယ်ဂတိတော့တည်တယ်အတိပဲတည်အတိကတည်လားမတည်ဘူးလားအဲ့တော့ဘာလို့လဲဂရိတာတည်တယ်အတိကတည်တယ်ဘာဖြစ်လို့လဲကျွန်တော်တစ်ခါမှအဲ့လိုစဉ်းစားခဲ့ဒီတင်ရှိခဲ့တယ်ပြောခဲ့တာကျွန်တော်ကအာနာရှင်ဆိုတာဟိုက်တယ်ကိုလုံးချင်တာလုံးတာစီကန်းနေပါလေခုလေးတွေပါကြီးနေပေါ့ခုညီရာမင်းရဲ့ခုကိုဆိုက်ခုပြောခဲ့တာကျွန်တော်ကလည်းဒီ natural law ကဘာဝင်ကြီးရဲ့ဒီအမှာဝင်မဆိုင်ဘူးကျွန်တော်ကလည်းကိုင်းတင်တော့ကိုမတင်မတင်တော့ပဲခရီးရတည်တယ်အစ်ကြောင့်ပြင်ပြန်ဖို့အဲပြောတင်တာအဲ့တော့ကိုပြင်ရင်ဒီရယ်ကိုမတင်ရင်မတင်ဘူးတော့ဖြစ်တယ်ကျွန်တော်ကကျွန်တော်ကဒီအမှာတည်းကိုမရဘူးပြောပြတယ်ကျွန်တော်တို့လိုတိုင်းအကြောင်းလို့ကျွန်တော်တို့လိုတိုင်းဆိုတာဘာမှဂိမ်းမဆိုင်ဘူးဆိုတာအနာရှင်ဖြစ်တာဒါက memory တက်လို့လောကတည်းအားမတူလို့ပဲကျွန်တော်ဘာစဉ်းစားဆိုတာတတ်တတ်ကြီးခွေခုစဉ်းစားနေကြလိုတော့ဒါဟုတ်တော့ဘောပေါ့အတိတ်ကူပါဒါပေမဲ့ကျွန်တော်ကတရားသိတယ်ဆိုတော့သူများလို့ကျွန်တော်ကရဟန္တာ dimension နာမ် dimension တော့ပေါ်ဆင်းလာတာခဏတည်းကကျွန်တော်အဝေးကြီးပဲဒီလောက်တိတ်ကိုလုံလောက်နေပြီကျေးဇူးတင်လို့ကျွန်တော်ကြည့်ရအောင်ဘုရားကိုကျေးဇူးတင်နေ
ကျွန်တော်တို့ကအခုကမပြီးတဲ့ပိုင်းတော့ခုလိုက်တာကိုနဲ့တန်းပြီးတော့လိုချင်ဘူးလေနေလာကြတယ်မှတ်တော့မရဘူးလေအဲ့တော့ဘာဖြစ်လဲပြန်ရစ်ဖြစ်တယ်ဘောကျွန်တော်တို့ကအခုဘာဖြစ်လဲတော့ပြန်ရစ်ဖြစ်တယ်အာဒီတော့လည်းကိုကိုကျန်ရင်းပြလို့ပြန်မှန်းမသိဘူးလေကျန်ရင်းပြလို့ပြန်မှန်းမသိဘူးလေအဲတော့ဓမ္မသာသနာလည်းမတွေ့မှတွေ့တယ်ဒါပေမဲ့ကျွန်တော်ပြန်ရင်းဖြစ်တယ်ဘာဖြစ်လို့လဲကိုနဲ့ထိုင်တဲ့ဟာကြလည်းမလို့ချင်ဘူးကိုမမိတာကြလည်းလမ်းညင်နေရပြီအဲ့တော့ရတယ်အဲပြန်ရင်းပြတော့ကျွန်တော်ကဒီလူလောကမှာကိုဖြစ်တယ်အပြိုကြီးတွေပြဆောင်ကြတဲ့ခင်းနေမှာဆိုလို့ကိုချစ်တင်တာလေးမဖြစ်ရဘူးကြံရစ်ဖြစ်ကြတယ်လေကိုလိုချင်တာကကြံရစ်ပေါ့ကိဟုတ်လားအဲ့တော့လောကမှာကြံရစ်ဖြစ်တယ်တော့ရေးပြဘူးတာခဏတက်ပြပြနေပြန်သွားတဲ့တန်းကြောင့်ကြံရစ်ဖြစ်ပြီနေအဲ့တော့ဒီတော့ကြံရစ်နဲ့ခပ်ပန်းတော့မဖြစ်ပါဘူးနေအောင်ပါအဲ့စုပေးကြီးတွေစုပေးကြီးတွေဒီတော့မှထူးထူးခြားခြားစုပေးကြီးတွေနော်အဲ့လိုလို့ဖြစ်တယ်ဟမ်အဲ့တော့ဒီအထင်ကြီးတယ်ဆိုတာထင်သေးတယ်ဆိုတာအထင်ကြီးရင်တော့ကထင်သေးရင်တော့လာတာဒါကြီးကသူ့အကြောင်းနဲ့သူ့အကျိုးပဲကိုပတ်ပတ်ကန်ကန်သိသွားတယ်နဲ့ပညာဖြစ်တော့ဒီတုံးသူ့ကိုပညာလို့ပြောစိတ်တဲ့ကို dimension နဲ့ကြီးတယ်အမှန်သိသွားတယ်ကျွန်တော်ထဲမှာအားရှိတော့မောဟအဲ့တော့မောဟရှိလို့ထင်ကြီးတဲ့တော့ကထင်သေးတယ်တော့လာဘာဖြစ်လို့မောဟရှိမှာအမှန်မသိဘူးအဲ့တော့အကြောင်းကျိုးလေးကိုပမာဏကံကံသိလိုက်တာကိုအမောဟဖြစ်ပညာဖြစ်ပညာဖြစ်တာနဲ့လေဤဒီလောဘနဲ့ညင်ဒေါသနဲ့ညင်စွန့်မှန်းရောအဲ့တော့ဥပ္ပက္ခာကအာလုံးပေါ်မြတ်မြတ်တန်တာမြင်သွားပြီပြောရတာအဲ့ဒါအဲ့တော့ဗာလိပဲနဲ့သာစေကကုမဘုရားနေပြလိုက်တဲ့ကိုတိုက်ကြံပြန်ဘူးဖြစ်နေအဲ့လောဘနဲ့ဒေါသနဲ့ dimension ကိုပြောတာလောဘဖြစ်တဲ့ဒေါသဖြစ်တဲ့တော့အေးဆွဆွဲတာမဟုတ်ဘူးတော့နေအချို့ကလည်းဘီးဓမ္မသင်တယ်တော့ကျွန်တော်ဆွဆွဲတယ်ဖြစ်နေတာလောဘမဟုတ်ပါဘူးဒေါသမဟုတ်ပါဘူးဆိုဆိုရအောင် dimension ကိုပြောပြ dimension ဒီလိုဖြစ်သွားရင်ねဖြူတော့မှကြည့်နေတယ်ကျွန်တော်တို့ကเนาะ dimension ကြည့်အဲ့တော့ကျွန်တော်တို့ကခြားတယ်ကြာလေကျွန်တော်တို့ဘဝမှာစဉ်းစားရင်ပြီးနေတဲ့ dimension ကစဉ်းစားလိုက်လိုချင်တဲ့ dimension ကစဉ်းစားရင်များအဖြစ်ကျွန်တော်တို့ကအဲ့ဒါကလောဘ dimension ပဲလောဘဖြစ်ချင်မှဖြစ်ဒါပေမဲ့ကျွန်တော်ကလောဘ dimension အမြဲတမ်းအဲ့တော့ဘာလို့ရင်ကောင်းလဲဘာဆိုင်ရင်ကောင်းလဲဘာဝေးရင်ကောင်းမလဲဆိုတော့ဘယ်ရလဲလောဘတိုင်းတည်းရှင်ဘာနဲ့တင့်တော်မလဲဆိုတဲ့ဉာဏ်တိုင်းတည်းရှင်မလားလေကိုယ်ကအဲ့တော့ဘိုးရတယ်တဲ့မကြိုက်ဘူးလားကြိုက်တယ်မကြိုက်တယ်သူအကြောင်းတရားပြည့်တယ်ဘိုးရမယ်တောင်းပြပြင်ဘိုးရနေပြည့်တောင်းပြပြင်နေပြည့်ဘာမှကျွန်တော်တို့လို့ပြန်အဲ့တော့ဘာပြောပြရတော့ accept လက်ခံလိုက်ပါအဲ့ဒီလက်ခံလိုက်ပါတော့equanimity ကိုပြောတာဥပ္ပခာအခုမှကြရအောင်ဖွင့်နိုင်တာဒီဥပ္ပခာကိုဒီအကြောင်းကျိုးလေးပေါ်မှာကိုပြန်လာနိုင်တယ်ဘာဖြစ်တော့လောကလူကနောက်တိုင်းလူကတော့ acceptance ရပါပြီ acceptance ဆိုတာဖြစ်တယ်ဒီညပါညတော့ဘယ်မှမှပြည့်တင်တာတွေတိုက်တိုင်းလိုက်တာတွေမရှိတော့အဲ့တော့ equanimity လို့ခေါ်အားလုံးပေါ်ကိုဒီဒီညညသဘောထားနိုင်သွားပြီအဲ့ဒီကမှဘိုးရွာရင်ဘလို့နေမလဲနေဘူးရင်ဘလို့နေမလဲတတိယနဲ့စဉ္ညာသာအဲ့လိုမျိုးခုဖြစ်ပေါ့တော့ equanimity ရပါပြီအကြောင်းကျိုးနဲ့ဒီကအားလုံးကကျူလူပြင်သွားပြီဒီမှာတတိယနဲ့ကြတော့ဘလိုဆက်ဆံမယ်စဉ္ညာသာနဲ့ကြတော့ဘလိုဆက်ဆံမယ်အထူးကြီးတာခင်သေးတာလုံးဝမရှိတတိယဘလိုသွားပြောင်းတာသူ့နဲ့မထိုင်ရဲဘူးဆိုတာမရှိဘူးစဉ္ညာသာနဲ့ဆိုတာမနဲ့မတန်ပါဘူးဆိုတာလည်းမရှိဘူးအကုန်လုံးညီညာဆက်ဆံတယ်ဟာပြီးတော့ဒီကအဲ့ဒါ freedom လာပြီးနောက်ကအဲ့ဒါပေါ်မှာရမယ် freedom ဆိုရတာဒါမှမဟုတ်ကျွန်တော်ကဒီဘောဇင်ခန္ဓာပါမှာဥပ္ပခာတန်ဘောဇင်ဟာသူကတောင်းနေပြောအောင်ပါတယ်တင်လို့ရားထုတ်တာကဘာလို့အသက်တာလဲဆိုတော့နိဗ္ဗာန်ကိုကျင်လို့လို့ပြောတယ်နိဗ္ဗာန်ဆိုပိုင်းတယ်ပိုင်းဉာဏ်ကနိဗ္ဗာန်ပြောင်းဘူးအဲ့တော့ကျွန်တော်ဝိသုဒ္ဓိခန္ဓာပါမှာလည်းယထာ80ပုံတော့ရတာတောက်တယ်ပါနိဗ္ဗာန်အဓိကပေါ့ဘူးဒီကဝိပုဒ္ဓိဉာဏ်တယ်ဒါတော့ဒီတော့ဝိဇ္ဇာဝိပုဒ္ဓိအဲ့တော့ကျွန်တော်တို့ကဒီဒီပထမဘေးကုသိုလ်ပါဘောနော်တဘာသောတရားကိုပါတဲ့၄ပါးသောတရား၄ပါးသောတရားကိုပါတဲ့ခုနှစ်ပါးသောတရားခုနှစ်ပါးသောတရားများနှစ်ပါးသောတရားကိုပြည့်နေဝိဇ္ဇာဝိပုဒ္ဓိဝိဇ္ဇာကမဉ္ဇဉ်ဝိပုဒ္ဓိယဘုံဘုံအဲ့မဲ့ကျွန်တော်ကဒါအဲ့တိုင်မသွားလို့ဖဲ့တာခက်တယ်ကျွန်တော်ကအဲ့တော့ဝိဇ္ဇာဝိပုဒ္ဓိဆိုတာဝိဇ္ဇာဉာဏ်ဝိပုဒ္ဓိယလုံးချောင်းတယ်အဓိကလုံးချောင်းမှုအဲ့တော့လုံးချောင်းမှုကဘယ်ဟန်နေတာလဲဆိုတော့ဥပ္ပခာတွေကျွန်တော်ဝိပုဒ္ဓိကိုသွားတယ်ပညာနဲ့ဝိဇ္ဇာကိုသွားတယ်ဒါကဒီလို dimension လေးတွေတော့နားလေရကျွန်တော်ကသင်သုံးတဲ့အခါကျတော့အဲ့တော့ကျွန်တော်ဥပ္ပခာရင်ပဲဟော
วิโมกข์อยู่ลุ่มยอมหมู่โลกะเนี่ยเนี่ยพอลุ่มยอมทีนั้นว่าฉันน่ะยังพาไปเสียยังเทนดีมั้ยเทนดีมั้ยว่าไอ้เทนดีนี่เทนดีนี่เนี่ยจะมาเก็บก็ไม่มีก็ไม่มีลุ่มยอมแค่ไหนหน่อพ่วยเออทีนั้นเออกูกูกูเทนดีดาเทนดีดาฤทธิ์ชื่อว่าจะหน่อพ่วยนี่มันแหละไม่ติดอยู่เทนดีดาเทนดีดาเนี่ยลุ่มมากันเจ้าอยู่เนี่ยที่ก็รู้ดีแท้ถ่ายได้ว่าลุ่มยอมหมู่รู้เออบาเปี่ยมกูได้เปี่ยมเดี๋ยวจะลูกบีรอเดี๋ยวจะการจริงก็ไม่บีดาไม่แน่ปูเนี่ยได้ปีกูตัวสิ้นซะแล้วโกสิ้นได้เลยยามเนี่ยเลยที่อ่ะโหมันเนาะมาไอ้เราปานีปาลาบ่ปาลาเนาะทางนี้เนี่ยสิ้นซะมาဖြစ်ป่ะเออเนาะเดี๋ยวจะนะว่าโกไดฉี่เลยโกตีอ่ะมาဖြစ်ป่ะเออโกไดฉี่เลยโกตีตีออกเลยลงออกป่ะเนาะดีแท้อยู่เลยยောက်อยู่ตะเทยี่เนี่ยก็มาดูผิดกูอ่ะเจ้าไม่ชื่อหรอกติเลยกูเจ้าแล้วมันผิดมันผิดหรอกมันห่มดอกกูแล้วเดี๋ยวขอเข้าเลยแล้วเนี่ยดีเอาไว้กันเย็นเนี่ยบลูนี่ไม่ตาจุซ้ํามันผิดหรอกก็ตียาดีเดี๋ยวอยู่นะกูแกงกูแล้วขอเข้าหรอกแล้วดีแล้วกูแลกกันก็กูเย็นเนี่ยบลูนี่มันแหละกูอุดุซึ้งซ้ําแต่เราอ่ะซึ้งซ้ําว่ากูอุดุไว้หนูจบเปียเดี๋ยวนี้นะတော့ဒီအထင်သေးတာအထင်ကြီးတာလေးကိုပဲကျွန်တော်ကလက်ချာတစ်ခုပြောလို့ရတော့ခုကောင်းကောင်းပြောလို့ရအဲဖဲနေတာဒါဥပမာတစ်ခုပဲပြလိုက်တာအဲ့လိုဥပမာအများကြီးရှိအဲ့ရလေးဂျမကျွန်တော်အဲ့ရလေးကို boxing ထဲမှာတီးရတော့အဲ့ရလေးကိုပြီးသွားတာသူကအချက်လက်တွေကများတော့အဲ့ဒီလိုက်ပြောတယ်မတီးဘူးကျွန်တော်ကများတာတော့မနိုင်သေးဘူးကိုထဲမှာလည်းမတီးဆောက်ရလေသူ့ကိုအထင်ကြီးတာအထင်သေးတာလေးပေါ်မှာဘူတီးပြီးတော့ကျွန်တော်တို့အတိတစ်ခုနဲ့တီးဆောက်ထားလို့ရှိရင်ဘယ်နေရာကြည့်ဒီအဲ့ dimension နဲ့ကြည့်လိုက်အဲ့အစံတော့ဟုတ်ပါဘူးပြောကြည့်လိုက်လားဒီကွာဒီတော့ကအချက်လက်ဒေတာတွေများတော့ digest မလုပ်နိုင်ဖြစ်နေတယ်ကျွန်တော်ကအရင်တော့ဒီမှာတီးရတယ်ကိုရှောက်ပြောတယ်ပေါ့ရှောက်ပြောတော့ကိုကလည်းရှောက်တယ်ပြီးတော့ဘာမှမကြံဘူးဘက်ကကိုကတော့ဒီဟာတွေကိုကိုကဖြတ်တန်းနေတဲ့အတွက်ဒီဟာတွေကျွန်တော်အချိန်ကြီးအများကြီးယူခဲ့ရတယ်အဲ့တော့ကျွန်တော်အဲမှာဒီဖြစ်တယ်တီးနေတာတနင်္ဂနွေတနင်္ဂနွေဘယ်လောက်နေရတယ်ပြောတော့ဟိုဘက်ကလည်းဒုက္ခရောက်တယ်ကျွန်တော်တစ်ပေါင်းပြန်းဆိုတာလုပ်တာလားတနင်္ဂနွေဘယ်လောက်နေပြောတော့ပြဿနာတက်တယ်အဲ့ကြမှာကျွန်တော်စမ်းတိတ်အဲ့တော့ဟောနောက်တဲ့ကောင်းနေလေးပြတော့သူကဒီအောင်လေးတစ်ခုကိုကောင်းကောင်းပြောတယ်သူက impressive ဖြစ်အောင်ပြောတခါလက်ချက်ပြတယ်ဟောရဟောတီချင်စစ်ကိုစမ်းတာလေလာတယ်မလို့ဒီအောင်လေးတစ်ခုနော်အဲကြောင့်မလို့ဒီထင်ကြီးတာအထင်သေးတယ်လက်ပါတယ်ဒီမှာကျွန်တော်ကဒီစာမျက်နှာ35အစပိုင်းမှာဖျားရှင်ဟောကြားလို့ပြောတော့ဒေသနာတော်ကဒီဉာဏ်ပညာဉာဏ်ဖြစ်ပေါ်လာရတဲ့အတွက်ထူးဉာဏ်ပညာဖြစ်လုံးမြောက်မှုဝိမုတ်တိချမ်းသာရရှိရတဲ့ကိုအဲ့တော့ကိုသီးတာလေးပဲပြောတာသူများနားလည်တာနားမလည်ဘာမှစဉ်းစားနိုင်သေးဘူးကိုဘက်ကဟာလေးပဲထုတ်ပြသူများဘက်ကမကြည့်နိုင်သေးဘူးအခုကြမှာနေ့လက်တော်ကြတာကမလုပ်တယ်လေပြန်ပန်းတာပဲဘာမှမကြည့်အောင်ဘာစသည်တယ်ကိုအများကြီးပြောတာကဘောပေါက်တယ်အဲ့တော့မှဝိမုတ်တိဆိုရင်လုံမြောက်တာကဘုလို့တကယ်မဉဏ်ကုနေတယ်လုံမြောက်တာတော့မဟုတ်ဘူးကျွန်တော်ဘဝထဲမှာဒီလောက်အသိနဲ့ကိုအများကြီးလုံမြောက်ပြင်ဘာလဲပြီးတော့ဘောပေါက်ဒီအသိလေးတာအကြောင်းအကျိုးပေါ့နော်အဲ့အလေးကိုပြန်ပြောတည်ပြအောင်ပဲခင်ဗျာဒါပညာလို့ဘုရားတော်ကလည်းပြောခဲ့ပြောခဲ့တယ်ခုမေးတယ်ဒီပါလေဘယ်ဘယ်ရောက်မှသိမှာပေါ့ဘယ်အဲ့တော့ဒီတိလသမารီပညာလေးနဲ့ဒီအကြောင်းပြောလေးနဲ့ကျွန်တော်တို့ကစိတ်ထဲမှာဒီအသည့်ပေါ်မှာတည်နေပြီအဲ့တော့ကျွန်တော်ဗာလေးပြောခဲ့တယ်အဲ့တော့လမ်းပြောင်းပြန်စီးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တိလသမารီပညာလေးလို့ပြောခဲ့ဘယ်လမ်းပြောင်းပြန်စီးရင်ညာကျွန်တော်တို့သွားမယ်နေချေချေရောက်ချက်အဲတော့ကျွန်တော်ကလည်းလမ်းပြောင်းပြန်စီးကိုသွားမယ်နေချေချေရောက်ပြီးတယ်သွားမှာဖမ်းပိုက်ကြီးလည်းမရှိနဲ့အဲညာပြဿနာမရှိဘူးဒါပေမဲ့ဖမ်းပိုက်ယူစီတော့ကျွန်တော်တို့လမ်းပြောင်းပြန်တော့စီးတော့လမ်းပြောင်းပြန်စီးတော့ပုံမှန်လမ်းတိုင်းသွားမယ်ဆိုရင်အဲ့ဒီခီးသွားတော့လည်းနေဝေးမယ်အဲ့တော့ကျွန်တော်ကလည်းအားမပြီးကြည်ညာလေးဒါသွားဝမ်းပြေပြောနေတယ်အဲ့တော့ဖမ်းမလို့ရှိရင်လမ်းပြောင်းပြန်စီးတော့သွားမယ်အဲ့တော့ပြောချင်တာဒီတော့ကတိလဘာလို့စောက်ကြည့်ရတော့ပယ်ကြမှာကြောက်လို့တိလစောက်ကြည့်ရထိမှန်တုတ်ပြီဘဟုတ်တယ်တော့မထိန်ကမပယ်မကြဘူးဆိုရင်ဟာလွတ်ကျန်လို့အဲပြဿနာမရှိတော့ပယ်မှမကြဘူးဒါကျွန်တော်ကညာကလောကပဲအရင်တော့ကျွန်တော်လောကမှာစီကဲနေတတ်နိုင်တယ်ဘာလို့ပြည်ကြံဘလောက်ဘာညာတော့အဲ့အပြည့်တန်ကြောက်လို့ကျွန်တော်မလုပ်ရလောကမှာလည်းဒါဒိုအပ်တယ်ကျွန်တော်ကလောကဒါပေမဲ့ကျွန်တော်တို့ရဲ့မိုင်းလေဗယ်ကပါဝါ200တမာရီအဆင့်ကရောက်ပါကျွန်တော်ရဲ့စိတ်သက်အဆင့်တစ်ခုမြင့်တော့တမာရီအဆင့်ရောက်လို့ရှိရင်အဲ့မဟုတ်တာဘယ်တော့မှမလုပ်ချင်တော့
လမ်းကြောင်းပြန်ဘယ်တော့မှစီးတော့ပုံမှန်လိုင်းနိုင်မဲ့ကောင်းတော့သူ့ဝေးဝေးကြည့်တယ်အလုံးနေကြဒီတိုင်းပဲလို့အနေကင်းအဲ့အပေကျမ်းမဲ့ဖမ်းမဲ့ကိစ္စပူစရာကိုလိုတော့ရဲတယ်ကွာဟဲ့လောက်အေးချမ်းပါတယ်ပူစရာတော့တို့ကလမ်းကြောင်းမှန်တာစီးတယ်ဖမ်းတတ်တယ်ဆိုရင်တော့ဟာဟာဗျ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 ာစိတ်ကတစ်ချိန်နဲ့ဘယ်မှမရှိမှသာအော်ငါတို့လွတ်သွားပြီဒါတော့ဒီဖိကစင်စီတီဗီတက်တယ်တက်မှာတက်ဘူးဟာငါကျန်းမေးဒီမှာတွေးနေဒီတော့နော်ဘယ်လိုဘူးအဲ့တော့တမာရီရှိတယ်ဗုဒ္ဓဘုရားတို့ပူဇော်တော့ဟုတ်ပါအဲ့ဒါအဲ့ဒါလုံညာမှုစရတမာရီရှိတယ်ကျွန်တော်ပြောတယ်သူကတရားမှာလို့ဆယ်ပေကြမှာကြောက်တော့အပေကြမှာကြောက်တော့တရားဆိုပညာတမာရီလောက်ရှင်ကိုအပေကပူဇော်တော့မလို့တော့ပြောနေတာကျွန်တော်တို့ကဒါပေမဲ့စိတ်ထဲမှာအဲ့လိုပိုင်းခြားနားမလဲခဲ့တမာရီသာရှိလို့ရှင်အပေတော်ပူဇော်မလို့တော့ပြောနေတာအဲ့ဒီတမာရီစိတ်နဲ့သာတည်တည်ငြိမ်ငြိမ်ဒီတော့ဘယ်မှမကြမ်းဘူးဘာလို့တမာရီကကုသိုလ်လေကုသိုလ်ကပဲအကုသိုလ်ကမှပယ်ဖို့ပြောနေတာဟုတ်ပြီတမာရီကျတော့အဲ့ပုံမှန်တိုင်းစီးတယ်ဒါပေမဲ့သူ့ရဲ့ပြဿနာဘာရှိတယ်ဆိုအဲ့ဒီလမ်းကြောင်းမြန်စီးတဲ့ကူကိုပြစ်နေအဲတမာရီရှိတဲ့ကတည်းကသူပြက်ကလာရှိရပါလို့တော့အဲ့လိုမဟုတ်တာလုပ်နေပြီပါဖြစ်လူတွေကသူ့တည်းကကိုကကိုကောင်းတယ်သူများကိုပြစ်မြင်လိုက်တယ်ဒါနဲ့သဘောပေါက်အဲတမာရီလေးပဲတော့ရောက်သွားပြီပေးတယ်နေပေးတယ်နေကုတ်ကုတ်ကလည်းငါသူများပြစ်မြင်လိုက်တယ်ကြည့်အဲသူကဒီအားရလာလုပ်တာသူများပြစ်တော့တယ်ပြောတယ်သဘောပေါက်သဘောပေါက်ဟမ်အဲအဲ့ဒါတမာရီလေးပဲရောက်သေးတယ်ဒါပြောချင်တာကဒီတော့အများကြီးတွေ့ရတယ်အဲဒီဒီတော့ဖွဲ့စည်းလေဓမ္မဖွဲ့စည်းလုပ်ပါလေပြည်ပြောတဲ့တွေတော်တော်များများတွေ့ရတယ်ဟုတ်လားဟာသူပဲဟုတ်တယ်သူပဲဟုတ်တော့လည်းဝိုင်းလို့လာလို့ကူလည်းမလို့သူများကြတယ်ပြည်ပြပြောပြန်ဟာဒီဟာပြဿနာကိုတဲ့တာကျွန်တော်အဖွဲ့စည်းနေမှာအဲဒါအများကြီးတွေ့ရပြောနေတာအဲ့ဒါပါရှိတော့တမာရီတယ်ပဲတော့ရောက်တော့သူများတော့ပြည်ပြင်းအကြောင်းကြောင့်အဲ့ဒါကြောင့်ပြန်ဆက်အောင်ဖန်ဆန်ပြီးပါလားဒီကောင်ပြောမှမဲတော့မဲကြည့်တယ်စီးတာခဏခဏစီးတာဒါပဲဖန်ခံတယ်သူအဲ့သူဒုက္ခရောက်နေတယ်တော့မကူဘူးမကူဘူးတော့မကူဘူးဒီကဖြစ်ပါပေါ့ဒါရင်လုံးပြပဲတော့အိတ်ကတင်ဟုံးမှဒါကတမာရီရဲ့လေလို့ဒီလိုလေးပြင်ရတော့ကပညာဖြစ်လဲသွားဘူးအဖြစ်မမြင်တော့ဘူးဩသူလည်းသူ့အကြောင်းနဲ့သူ့အကျိုးဆိုတာကပညာလို့ဒီတော့တစ်ခါမှမခံတာဘာလို့သူမခံစားဘူးလဲဒီအကြောင်းနဲ့ကျိုးသူ normal ကြတော့သိနေနေကောင်းတယ်လို့ကောင်းမှဖြစ်တယ်ကောင်းကောင်းမကောင်းတယ်လို့ရင်မကောင်းတယ်ဖြစ်တော့ဘာမှမဆန်းဘူးလူလိုက်အလောဂျစ်ကယ်သင်းချင်းရှိရပြီလေကိုယ်စဉ်းစားပြောတယ်ဘာပြရမှာမလို့ဒါပေမဲ့ဒီအကြောင်းအကျိုးဆိုတာကိုသူတကယ်မခံစားဘူးလေသူပညာတိုင်းမရှိရသူမကျင့်သုံးတန်ဖို့နားမလဲလေဒီကောင်းအကြောင်းကျိုးဘောင်းတန်ဖို့ကြီးတယ်စဉ်းစားလေးဘုရားကိုယ်တော်မြေဘာကြောင့်ရှင်အသက်စီဘက်ကိုကောင်းပြုပေးရတယ်ဆိုတာကိုယ်တိုင်ခံစားမှတ်တယ်ဒီဒီဟာလေးသူပြောချင်ဟဲ့အဲ့ဒီတော့မှအော်သူကြောင့်နဲ့သူရိုးလို့ဒီဘာဖြစ်လဲဥပက္ခာနေဖြစ်တယ်အခုမှဥပက္ခာကိုပြောနေတယ်ဒီဥပက္ခာသူလည်းသူကြောင့်နဲ့သူရိုးပဲပြောချင်တာကကျွန်တော်အများကြီးကောင်းမှန်လို့ကဲအခုမနေ့နေဘူးလေနေထွက်ပြီဘာလို့လို့ရတယ်မမမရဘူးအဲ့တော့ဘာလို့ကြာလဲဒီတိုင်းပဲနေဘူးတဲ့ခီးဆောင်ရင်ဆောင်ပေါ့ဥထုဆောင်ရင်ဆောင်ပေါ့ရိတ်ထဲနေရင်နေပေါ့ပူရင်ရက်ခတ်ရင်ရက်ခတ်ပေါ့ကိုကကိုဒါပဲလို့ကအဲ့တော့ဒီတင်လို့လေမြန်အောင်တော့စိတ်ထဲမှာဆက်လုပ်လိုက်တယ်လောကလက်ခံလိုက်အဖက်ကလက်ခံလက်ခံဒီမှာကိုလို့ဆရာရှိတာရုပ်ဒီဘက်ကဦးရင်ရက်ခံမှလားလေးခုရေရေထဲသွားမှလားခီးဆောင်မှလားဥထုဆောင်မှလားဆောင်းအဲကုန်နဲ့နေမှလားကကို choice ပဲမြန်ကရားကဘယ်ပြောကြည့်မှာတရားကိုကျွန်တော်ဘွာထဲမှာဒီလိုအင်သုံးရပါလားဥပက္ခသာပါလေဆက်ပြတ်ဆိုပါလေဒါပေမဲ့ကိုကိုယ်တိုင်မခံနိုင်လို့ဒီတန်ဖို့ဘယ်လောက်ကြီးတယ်ဆိုတာကျွန်တော်တို့ကလေကျွန်တော်တို့မိသားစုတွေပါပဲဖြစ်ရဲ့လုံပါပဲဖြစ်ပတ်ဝန်းကျင်အတိုင်းဝယ်မယ်နောက်ဆုံးနိုင်ငံအဆင့်တစ်ပါးအဆင့်ပြီး acceptance ကိုမလုပ်နိုင်တဲ့အဲ့ဒါပြဿနာတက်တယ်ဆိုတော့ကျွန်တော်တို့က acceptance လို့ဥပက္ခလို့မကြည့်နိုင်တဲ့အဲ့တော့ဘာဖြစ်လဲ acceptance ကရံဖြစ်ကြလက်ပါမဖြစ်နိုင်လက်ခံချမ်းတာကျွန်တော်တို့ကဒါပဲတော့ကျွန်တော်တို့ကအဲ့တော့ကိုကိုကိုလည်းကိုထားချက်လက်ခံနေတယ်ပြီးအောင်ပဲသူများလက်ခံဖို့ပြည်တယ်လင်းမြန်းတယောက်ကလည်းတယောက်တစ်ယောက်လက်မခံနိုင်လို့ဖြစ်တယ်လည်းတယောက်ကိုယ်ပြောကြည့်လားအဲ့လိုဖြစ်နေတယ်ဘယ်အရာကိုပြန်ကြည့်ဘွားထဲမှာပြီးလို့ဖြစ်တယ်ကျွန်တော်ကအဲ့တော့ဒီအကြောင်းကျိုးလေးကိုသိလိုက်တယ်လက်ခံပြီလားဖြစ်သွားလက်ခံပြီဖြစ်သွားမှာကျွန်တော်ကဘလို့ပြောကြမှာလဲဘလို့လုပ်ကြမှာလဲတတိယအောင်စဉ်းစားကျွန်တော်ကဟမ်နောက်ကညံလာပြီအဲ့ဒီမှာညံအဲ့ပြဿနာကိုနဲ့ကြုံတွေ့နေရတာမကြုံမြင်လို့မရတာကံ
မကြုံကြုံလို့ရတာကဲတင်များဖြစ်ပြီးကဲမယ်များတော့ခုကြမှာပါပါပြီးပါလာလုံးပြီးတယ်များတော့ကဲလက်ခံလေတော့ဒီမှာဘလို့နေလဲလက်ခံဆက်လုပ်လိုက်တော့အဲ့ဒီမှာဒီအပေါ်မှာအကောင်းဆုံးပြောင်းမိုးရွာရင်ထိဆောင်ပါလားဒီမှာဒီလိုပဲစားတော့မိုးရွာရင်ဘလို့နေမယ်နေဘူးရင်ဘလို့နေမလဲဆိုတော့နောက်ကညင်းပြောကြည့်နေလားဒီလိုဖြတ်တန်းရကဲနဲ့ညင်းအဲအဲ့ဒါပါပဲသီလမာရီပညာဆိုတဲ့ဒါပဲမှန်တော့အဲ့တော့မှကျွန်တော်တို့ကလမ်းကြောင်းပြန်စီရဲကောင်ဒုက္ခရောက်နေတော့ကူတယ်အာကူရင်ပါဖြစ်တယ်ကိုကုသိုလ်ပြုခွင့်ရပြောကြည့်လားကူရင်ပါဖြစ်တယ်ကိုကကုသိုလ်ပြုခွင့်ရဟမ်ကုသိုလ်ပြုခွင့်ရရင်ပါပြန်လဲဆိုတော့မှတ်မယ်ကိုကသူကရစ်ဖယ်လီလာတဲ့ကိုကကောင်းကောင်းမဟုတ်လောက်ပြီးလိုက်တယ်အဲ့ဒါကိုတော့သူကပြောခွင့်လေးရသေးတယ်ပြောကြည့်နေတာကသူ့ကိုကောင်းရအောင်လုပ်လေးကိုစေနာထားပြီးပြောတော့မယ်အဲ့လိုမလိုပါဘူးဗျာညာသူတို့လက်တွဲတောင်ပေါ်လို့ရတယ်အဲ့တော့သူ့ဘာလမ်းမှပြန်ရောက်ပါတယ်ပြောကြည့်နေတာကျွန်တော်တို့ဒါမိသားစုပဲဖြစ်ဖြစ်အတိုင်းဝိုင်းနဲ့ဖြစ်ဖြစ်တကဘာလုံးတနိုင်ငံလုံးဒီလိုလုပ်သွားမှာကျွန်တော်တို့ကဒါပေမဲ့ဒီ level ကိုကျွန်တော်ကစဉ်းစားဖို့မလာသေးဖြစ်ပြောတော့ဘုရားဘာသာတယ်တရားတွေပြောမယ်တူမယ်တမ်းမယ်အာအလုံးအကြီးကြီးဒါပေမဲ့ဒီဘိုင်းဟိုကျွန်တော်တို့လက်တွေ့ဘိုင်းမရဘူးပြီးကျင့်သုံးတဲ့အတိုင်းအားနဲ့ဒါရီယာဒါလက်တွေ့ရရအခုကျွန်တော်ပြောရမ်းသိဘာမှမဟုတ်ဘူးအချိန်ကြီးတာနဲ့အချိန်သေးတာနဲ့ဟောဒီတစ်ချိန်လုံးဒါပြောလို့ရနေရတခါကျလို့စဉ်းစားလို့ရဘုပ္ပတ္တာဆိုတော့ကျွန်တော်ကဝေးကြီးပုံဘူး second ဆိုတော့နောက်တိုင်းနိုင်ငံနဲ့ psychology ကြည့် second ဆိုသွားတယ် second ကသူ့ psychology လဲတော့မှအပေါ်တစ်ခုကိုရောက်နေတယ်ကျွန်တော်တို့ကဒါပေမဲ့ကျွန်တော်ကအဲ့ဒါကိုဒီလိုဒီကဘုပ္ပတ္တာလို့မသိဘူးကျွန်တော်ကပြောချင်တာနော်ဘာဒီဘုပ္ပတ္တာအတိုင်းနေတဲ့အခါကျသင်ပေးပါဦးမယ်ဒီတော့တရားတွေဒါလို့ရင်ကြိတ်ပင်ညှိုးကန်အဲ့ဒါလည်းဥပ္ပခါပဲဒီမှာဘာလို့ဒေါသဘက်ကိုရောက်တော့ဥပ္ပခါပြစ်ထားတာဒါလည်းပေါ့ဒီလိုကဒီလိုကြီးသွားနေတာဥပ္ပခါကဒီတော့ကျွန်တော်မမြင်ခဲ့ဘူးတာလေးကိုအဲ့လိုအဲ့ dimension နဲ့တော့ပညာ dimension ဘက်ကကြည့်နိုင်ရဲ့ဘူးပေါ့နော်အဲကိုကအဲ့တော့အဲဒီကျွန်တော်တို့ခုလိုကြောင်းကျိုးလေးကိုအော်ဗန်းကြောင်းပြန်စီရလဲသူကြောင်းတယ်သူရိုးစံအပြည့်အမေနော်ဒါကတူစင်မတီလို့ရှင်းတော့ပါတော့ကဲဘောတော့ကူပေးနေတယ်ဘလို့ဘောကူပေးတယ်ဆိုတာနံပါတ်၁ကသူဒုက္ခရောက်နေကူပေးတာဒီလိုနာသူ့ကိုနောက်တော့ကောင်းနေရင်ပြောလို့ဖြစ်တာဟာမိတ္တာဖြစ်တော့သူ့ကိုမင်းကောင်းနေရင်တော့ဘလို့လေးလုပ်ပါလားဖြစ်တာပြောနေတာအဲ့တော့အကြောင်းအကြောင်းကြောင့်သူကောင်းတာလေးတွေလုပ်ဖြစ်လို့ရှင်ဝိရိယဖြစ်တော့မှာကိုအကြောင်းအကြောင်းကြောင့်ကိုလုပ်ပေးနေတယ်ဒုံရင်းဒုံရင်းမယ်ဆိုလဲသူလည်းကူကြောင်းတယ်သူဒုက္ခတာဖြစ်ပြန်တော့ပြောနေတာအဲ့တော့ဒီဟာကြီးကဒေမဇိုတရားလေးပါဆိုတော့မေတ္တာကုသံဝိရိယဥပ္ပကအရှိမဟုတ်ဘူးကျွန်တော်ပြောချင်ပါဟုတ်နော်ကျွန်တော်တို့ကကိုယ်ဘဝမှာလက်တွေ့ခါရဲကျင့်သုံးလို့ရကျွန်တော်တို့ကျွန်တော်တို့ပတ်ဝန်းကျင်ပြောချင်တာဒီလိုလေးတွေနားကြည့်ဒါလေးကျွန်တော်တို့ရဲ့နော်ဒီဟာလေးတွေအဲ့တော့ဒီရှုထောင့်လေးတွေကကျွန်တော်တို့ခုတရားပေါ်တရားလုပ်ပေးတယ်ဆိုတာကတော့စေနာလေးတွေစေနာတော့သူ့အခုလေကျွန်တော်တို့အဲ့ပုံမှာငါဘယ်လုပ်ပေးနေရလဲဆိုတော့ပြဿနာစတဲ့ရဲလေကငါတော့လုတ်ပြီးလိုက်ရတာငါဘက်ကပဲလုတ်ပြီးနေရတာဆိုတာလေဒီ dimension တော့လွဲနေဘာလို့ကိုလုတ်ပြီးတယ်ကိုလောဘဆက်မှာပဲကုသိုလ်တရားတွေဖြစ်ဖြစ်ပြုနေတယ်ကျေးဇူးတောင်တင်တတ်တယ်အဲ့တော့သူလည်းသူကြောင်းနဲ့သူပြောဆိုဥပက္ခနဲ့သွားဘဝအဲ့တော့ဥပက္ခမတူနိုင်ကွာသူ့ကိုတက်မခံနိုင်ငါပဲလုတ်ပြီးနေရပါတယ်တော့လုတ်တော့ဘူးလာတော့မှာအဲပြောချင်တာဒီလိုနေလာအောင်မှာတော့ဆက်တင်ဘက်တော့လာနေတာဟုတ်ပါအဲပြောချင်တာနည်းနည်းလေးစိတ်ပတိယဘုရားကြောင်းပြန်စဉ်းစားဦးပါဆိုတော့ကျွန်တော်တို့ကဒီအကြောင်းကျိုးလေးတခုကိုသိခွင့်ပညာ dimension ရပဲသိခွင့်ရလို့ရှိရင်ဘဝတော်တော်အဆင်ပြေဒါမှမဟုတ်ဒီရေးတယ်မှာကျွန်တော်တအားနေတယ်ပြောချင်တာကျွန်တော်ဘဝထဲမှာဟိုဒီအကြောင်းကျိုးလေးနဲ့ပဲစဉ်းစားတတ်တဲ့၄ပြင်းလို့နေတာဒီအကြောင်းကျိုးကိုစဉ်းစားနိုင်တာစိတ်ကိုတည်နေတယ်တမာရီကျွန်တော်ပြောတဲ့တမာရီကစဉ်းစားတဲ့အရာဒီအကြောင်းအကျိုးမှာတည်ပြီးတော့စဉ်းစားကြစိတ်ကိုတည်ပြီးတော့အဲ့ဒီစိတ်တည်တာပါတမာရီပညာပေါ်မှာဒီတည်ရပြန်ပါလားပညာဥဆောင်တာကျွန်တော်တို့ကပညာဥဆောင်တဲ့အတွက်လက်ဆောင်ပြပွင့်တယ်အဲ့မဲ့ကျွန်တော်တို့ကပညာဥဆောင်တယ်ဘုတမာရီဥဆောင်တဲ့ပညာတမာရီရှိမှပညာဝေဝေနေတယ်ကျွန်တော်ကပြတ်တယ်ဘာလို့တော့ကျွန်တော်တို့ကအဓိကတမာပမထယာဂိကကိုပို့ပြီးတော့ပူဇော်ပေးကြတယ်နော်အဲ့မှာဒီမှာရာမိကကဘာတော့ကောင်းလဲဆိုတော့ဒီကျွန်တော်တို့ဟိုပြောပြတာကပါရီရှင်နေတဲ့ကောင်းပါရီရှင်နေကဒီသမာဓိလို့ပြောတဲ့ပညာအတိတ်ကလုံလာပြီလားရှိဘွားဆိုပွက်တော့နေအောင်ရလိုက်တယ်ကြာ
ဝိပါ ready ဖြစ်နေကြနေရောင်ပဲလို့အာထုတ်ဖက်ပါဝါပဲလို့လဲဒီအာထုတ်လည်းဝိပါအဲ့ဒါကျွန်တော်တို့ဒီမှာနိုင်ငံမှာရှိရတဲ့ဆရာတော်တန်ခါတော်ကြီးရဟန္တာဖြစ်တယ်ဆိုတာသူကကြာဘူးဖြစ်နေနေနဲ့ထိတွေ့ဖို့ပဲလုပ်တယ်အဲ့ကျွန်တော်ကကျွန်တော်ကဘယ်ရကြာဘူးဖြစ်ရမလဲရောက်နေတာသိတယ်ဘယ်တော့လိလာရတယ်ကွာများရတယ်ကျွန်တော်တို့စဉ်းစားဒီအကြောင်းအရင်းလေးတော့တပိမနေတိတော့လုပ်နေရအဲပညာ dimension ဖြစ်ဖို့ပညာမျိုးစိရမ်းကိုကျွန်တော်တဲ့မှာပညာမျိုးစိကိုကျွန်တော်တဲ့မှာမချစ်သိဘူးဒီပညာမျိုးစိလေးဖြစ်ဖို့မျိုးစိလေးဒီမှာဒီမျိုးစိရလေးအပင်ပေါက်ဖို့ကြီးပွားဖို့ကျွန်တော်ဆက်စူးစမ်းရနော်အဲဒီလိုလေးနားလေအဲကျွန်တော်နားလေတာလေးပြောပြတယ်ကျွန်တော်မြင်လေးပေါ့နော်အဲဒါကြောင့်မလို့ဒီထင်ကြီးတာအထင်သေးတာလေးကဟိုဟိုစိတ်ထဲမှာဒီဘက်ပေါ့နော် generally emphasize လို့အဲ့ဒီဥပက္ခနဲ့လုပ်လိုက်တယ်ဒီဥပက္ခ acceptance ဟုတ်ဒီကတော့နေကြတယ်ညမောင်းနေလေးနေနေတယ်ဒီ acceptance ဖြစ်နေမောင်းလို့ပြဿနာမြင်ဘီးထုံးနေမှာလားမောင်းနေမှာပဲနေမှာလားပြောင်းနေတော့မှာလားမြည်ရင်တော့မှာလားဆိုလိုက်တော့မှာလားရီဆက်လုပ်မှာလား your choice အဲ့ဒါကြိုးဖြစ်နေတယ်။ဒါမှကြည့်ရပါတော့။ဒီပုံတိုင်းတော့ break လုပ်တော့ပြင်းပြင်းနေတော့ရွေးတယ်တာဟုတ်ကဲ့။ဒါပေမဲ့ဘဝတည်းမှာပုံရင်းလည်းလက်ခံလိုက်တာပဲ။ပုံလို့ဒီပုံမျိုးအပြည့်တော့မတင်ဘီးပြဲမှပဲပြင်းပြင်းတော့တယ်လေ။ဘီးပြဲတယ်မှာပြင်းပုံသွားတယ်။အော်အဲ့ဒါအော်ပုံနဲ့လည်းသွားသွားပဲ။ဆက်တော့ဟုတ်ကဲ့။ဘာမဲ့လို့မှာဘီးပြဲထိုးပဲနေလိုက်တယ်ပြီးပြီ။အဲ့ဒါစိတ်ကစိတ်ရှုပ်စရာရှိတော့နော်ဒီလိုပဲအဲ့တော့ကျွန်တော်ဥပရားရုပ်လေးဥပက္ခပြုဖို့တရိနေပေးနေအောင်ဘောပါ့။တော့ဟုတ်ပါပြီ။အဲ့တော့နောက်ခုလေးပြီးရမယ်ပန်းလေးဒေတိဘုတ်တိနေဥစွာပဲဘုံစံပြန်တာလုပ်တဲ့ချောင်းဒေတိကိုအတိနဲ့ဥစွာပဲဘုံတဖြစ်တော့ပါကအရာတာနဲ့ရှာတိုက်မှုအကြောင်းကြောင့်အရာတာကိုတည်ခြင်းအကျိုးတည်ဖြစ်ပေါ်ပြီးအရာတာနဲ့ရှာတည်ရုပ်အရာတာကကျေးဇူးပြုသောကြောင့်ဤဒီနံဤဖြစ်ပေါ်ရ၏ယုံဉာဏ်အကြောင်းအကျိုးသာတကယ်အရှိတရားဖြစ်၏သို့သောယုံဉာဏ်အကြောင်းအကျိုးကိုမာလတိကောက်တယ်လို့ပြည့်ညံ့ရုံပြောဆိုရုံတက်တက်မဟုတ်ပဲပုဂ္ဂိုလ်တ ত্ত্ব ဝါအနေဖြင့်အခိုင်အမာဆွဲယူပြီးအတိမြင်မှားနေခြင်းသည်တက္ကာယဒိဋ္ဌိဖြစ်၏တက္ကာယသည်အရှိတရားယုံဉာဏ်ဖြစ်၏ဣဋ္ဌိသည်ပုဂ္ဂိုလ်တ ত্ত্ব ဝါအနေဖြင့်အယူမှားနေခြင်းဖြစ်ပါသည်ရှိတရားဖြစ်သောယုတ်ဉာဏ်ကိုပုဂ္ဂိုလ်တ ত্ত্ব ဝဒရတ်ဝိတုပြု၍မာလသေတောက်တယ်လို့အခိုင်အမာအနှစ်သာရအပြင်ပြင်းစွာဆွဲလန်းနေခြင်းသည်ဒိဋ္ဌိဖြစ်လေသည်တတိယယုတ်နှင့်ရှာယုတ်တိုင်းမှုအကြောင်းနှင့်စာတိစိတ်အကျိုးနံဖြစ်ပေါ်ခြင်းကိုအကြောင်းနှင့်အကျိုးဟု၍နှစ်ခုမပိုင်းခြားနိုင်ပေအခုတည်းသောသဘောဖြင့်တတိယတောက်တယ်လို့ယူခြင်းသည်တတရဒိဋ္ဌိအယူဖြစ်၏သောသောအကြောင်းယုံနှစ်ခုတိုင်းမှုကြောင့်ဖြစ်ပေါ်လာသောအကျိုးနံသည်အကြောင်းယုတ်တရားမျိုးနှင့်လုံးဝမတူသဖြင့်အကျိုးနှင့်အကြောင်းသည်ဘာမှမဆိုင်ဆက်နွယ်မှုမရှိအကြောင်းတရားတို့သည်ဖြစ်ပေါ်ပြီးသည်နှင့်ကက်တယ်ဆွဲတယ်ဟုယူနေဥစေတဒိဋ္ဌိဖြစ်လေသည်ဤသို့တဖြစ်ရေတောက်ခြင်းပေါ်ယုံနှံအကြောင်းကျူးအားဖြင့်နှလုံးသွင်းမှန်မှန်ကဒိဋ္ဌိကိုတရင်ကပန်ဟံဖြင့်ပြန်နိုင်လေသည်သို့သောလက်ထည့်ရတောက်ခြင်းပေါ်ဒိဋ္ဌိတဘောကိုငင်းနိုင်ခဲ့တော်လဲအများအားဖြင့်အရတာပေါ်၌နှစ်သက်ဆွေးလန်းမှုတနာကိုသာသိမြင်နိုင်ပြီးဘာမှတနာဖြစ်သည်ငါကတနာကိုပယ်ရမည်ဤသို့ဖြင့်အဖြစ်တောက်မှုအပေါ်မှာဖြစ်ပြည့်လုကြပါသည်ဒိဋ္ဌိအရင်းမြစ်ဖြစ်သောပရမတ်တဘောယုံဉာဏ်အကြောင်းဆိုးကိုမမြင်နိုင်ပဲတနာကိုပယ်နေကြသဖြင့်အစစ်ကြုံနေခြင်းဖြစ်နေကြပါသည်ဟုတ်ပါပြီအဲ့ဒါလေးကတော့ဒီတော့မှဒီစာလေးကြီးလည်းလက်ခံလေးလည်းမဟုတ်ဘူးဒီတော့ကဟိုဒီတော့တခုပြောပြတယ်ဒီတော့ဒီဘွာတွေမှာပဲဓမ္မကိုငင်းလာတယ်ပြောချင်တယ်အဲ့တော့အားတတယ်လားအားနေတယ်လားတော့မသိဘူးတရားတိုင်းမရှိရင်ကျွန်တော်ပြောတယ်ဆိုတရားလို့ interest မဖြစ်ဘူးပေါ့အဲ့ပြောချင်တာဗာလီလျှောက်ပြောနေရတယ်တော့မြင်မြင်မြင်ရတယ်ပေါ့နော်ဒီတိုင်းပါပဲတရားဆိုဉာဏ်နဲ့ဆက်ဆောက်ပါလို့ယုတ်ဒီနိုင်ဒီဘာညာပေါ့နော်အဲဒါလေးပြောမှတရားသင်ကြတာပါဠိဝေပြောမှကျွန်တော်ကလည်းဒါလည်း use ဖြစ်ခဲ့တာ။ဘုရားဆိုတာဒီလိုနားတယ်ဒီလိုတရားတော့တတ္တာတရားကျွန်တော်ကဒီတတ္တာလွန်မှုနေတယ်လွန်ကဲနေတတ္တာလွန်ကဲပြီဘာဖြစ်ပညာအာနေကျွန်တော်ကဒီဘက်ကတတ္တာနဲ့ပညာဝိရိယနဲ့
ตมาลีเลงวันตรีเบเลนซ์ยอเบเลนซ์อุปัฏฐาเพียงอารมณ์บ่อนี้เนี่ยเพียงจัสต์ดูที่อารมณ์บ่อนี้เนี่ยอุปัฏฐาทีนั้นว่าอุปัฏฐาเนี่ยโอ้โหไม่ดูอยู่ด้วยได้เอาเว้ยอุปัฏฐาย้อนนี่ทีนั้นเราจะเนาะแต่ในนี้สิน้องฟังอีสนาริยาฟังอีตัวเองก็ละเอ๊ะอินเดียสกาลนี่เว้ยคลาสกาลนี่เนี่ยအဲ့ဒါကြီးကျွန်တော်တဲ့ကိုတော်တော်ရောင်းဒီလိုနေနေတယ်။ဒါမှမဟုတ်တရုတ်ပြည်ကိုကျွန်တော်တို့ယူရီးယားမြောက်ကနေအိန္ဒိယကိုသွားလို့ရှိရင်တော်တော်လေးစဉ်းပြီးအဲ့စကားလေးကိုပြောတာ။နန်းဆိုပြီးတော့နန်းများနန်းများပြီးပလာတာကွန်ထရူပဲကျွန်တော်သူတို့အဲ့ဟာနေတော့တော်တော်များများသိတယ်။ကျွန်တော်ဘာလီစကားကြီးကိုကအိန္ဒိယစကားကြီးကျွန်တော်တို့နော်ဟုတ်ပြီ။အဲ့တော့တကယ်တရားနဲ့ဘယ်တကယ်ရဲ့ပါအဲဒီနေ့တော့အဲ့တော့ dusty design လုပ်တာလားသိပါအောင်ကျွန်တော် dusty design ရေသွားကြည့်လိုက်အဖေတောင်းလို့တော့နေတရားလေးလုံးတော့ကဲတရားလေးဒီပြန်ပြီးတော့ဘာမင်းလဖေတောင်းတာပြောတော့တရားကြီးဖေတောင်းပြောတယ်လေဒါဖေတောင်းတရားပြောလို့ကျွန်တော်ပြောတရားဆိုကျွန်တော်ကဟိုပြောတော့မယ်အထုတာလေးဟာမေစာဥဒရာပါလို့မဟုတ်တော့ဒီလဖေတောင်းတာလို့ပြောတော့ပြန်တန်တဲ့အဲ့တော့ဘာပြောလဲတော့ဒီတရားလေးဖေတောင်းတာစဉ်းစားတာဘောလို့ဖေတောင်းတာဒီတဏှာလို့ပါလို့အဲ့ဒီတော့ကြိုက်တာပေါ့ဗာဒီတဏှာဖြစ်တာပေါ့ပြောလားပြဿနာဒီလက်ဖက်ကြီးမြင်းနေရလက်ဖက်လိုနေတယ်ဒိတ်ကြီးလိုမနေပြဿနာအဲ့ဒါတို့ကကျွန်တော်တို့ရဲ့ပြဿနာအဲ့ငါလည်းလို့ငါလောဘကိုရှော့ငါတဏှာကိုဖြတ်တယ်အဲ့ငါကိုကျွန်တော်တို့ကပြဿနာမရှိလို့ထင်နေတယ်အဲ့ကျွန်တော်ကဒီလိုအောင်ပါတရားထုတ်တယ်ဆိုရင်ဒီလိုအောင်မိသားစုဆုံးရမှာလားပေါ့မိသားစုဆုံးရမှာလားဆိုတော့အဲ့လောဘတဏှာကိုဒိနေမိသားစုလိုသိတာကဝိစာလုပ်တယ်။ငါတို့ငါလောဘကိုစောင်းရတယ်။လောဘစမှုလည်းဒီလေငါဆိုတဲ့ဒိဋ္ဌိအဝိစာကိုမသိဘူး။မိသားစုဆိုတာကအခိုင်မာယူလိုက်တယ်။ပြောရင်ကအဲကျွန်တော်ကအဲအောင်နားပလဲ။စဉ်းစားပုံကအဲကျွန်တော်လည်းဒီခါလေးကြပြီ။ဆိုအသက်ကြီးကြီးနေလို့ကလေးတွေဆိုဒုံးနဲ့တောင်လဲသေးတယ်လို့ကျွန်တော်ပြောနေတယ်။ခက်ဆုံးမခက်ဘူး။ဒါပေမဲ့ဒီတော့စဉ်းစားဖို့ကတစ်ခါမှအဲ့လိုစဉ်းစားရမယ်လို့ system ခုကိုတည်ဆောက်ခဲ့ကျွန်တော်တို့ system ခိုင်းတယ်ပြောနေတာပါအဲ့တော့ကဘုကမိသားစုကိုစွန့်ရမှာလားဆိုရင်စွန့်ရမှာလားဆိုတာတဏှာကိုမြင်တဲ့လောဘတဏှာဒါပေမဲ့သူကဒီလောဘတဏှာပဲမြင်နိုင်တာဖျားမပွင့်လောဘတဏှာတည်တယ်ဒိဋ္ဌိမတည်ပြောနေတာကဒီစိတ်ကဘုရားတဏှာဖြုတ်လို့ရတယ်ဆိုဒိဋ္ဌိမဖြုတ်တတ်ဘူးအဲပြောနေတာကျွန်တော်ကဒိဋ္ဌိအခက်ဆုံးပဲဘုရားဘုမှတည်တယ်ဒိဋ္ဌိဆိုတာကဘာလဲဆိုတော့သူကဒီအလုံးအခက်သိပ္ပံပညာဆိုသိပ္ပံပညာ analyze ဆိုလိုက်တယ်ကျွန်တော်ကရေတောင်မှ H2O ဆိုအောက်ဆီဂျင်တစ်ခုနဲ့ hydrogen တစ်ခုနဲ့အောက်ဆီဂျင်တစ်ခုပေါင်းတာဒီ glory equation စိတ်ကြံပြလိုက်ကျွန်တော်ဘုရားကလည်းဘာလဲလုံငယ်သားနှစ်ပေါင်းတောင်းကြတယ် analyze ဆိုလိုက်ဒီကဘာလို့လုံးပါပြောချင်တာကဘီတန်းဆိုတာမရှိဘူးတောင်းတင်ဟိုမှာဖေးရမေးရတာတပ်ပြီ၄ရက်ရှိတယ်ဟုတ်အမေဒီယာကိုလည်းမိသားစုလိုပြောလို့မရဘူး။အဖေကိုလည်းမိသားစုလိုပြောတာ။တားကိုလည်းမိသားစုလိုပြောတယ်။ဒါပေမဲ့အဲ့ဒီလေးကိုစူပေါင်းလိုက်မှတော့မိသားစုဆိုတာအရှိတရားကလေးဦးပဲရှိတာလေ။မိသားစုတကယ်မရှိဘူး။ဒါပေမဲ့ကျွန်တော်မိသားစုတကယ်အရှိယူလိုက်တာခိုင်မာယူလိုက်တာ။အဲ့ဒိဋ္ဌိပြောနေတာ။အဲ့ဒီတိုင်းပဲအဲကျွန်တော်တို့ကဒီအရှင်သာဂတိဏနဲ့မိလိန္နာပညာဆိုရှိတယ်။မိလိန္နာပညာအရှင်သာဂတိဏနဲ့ကျွန်တော်ကဒီမင်းကြီးနဲ့တော့အဲ့ဒါအဲ့တော့မိလိန္နာမင်းကြီးကရှင်နာဂတိဏ္ဍာရှင်ပြအရှင်နာဂတိဏ္ဍာကိုထုတ်ပါတော့အဲ့ဒီမှာမျက်လုံးကရှင်နာဂတိဏ္ဍာဒါကရှင်နာဂတိဏ္ဍာအဲ့တော့ရှင်နာဂတိဏ္ဍာထုတ်ပါဟုတ်ဟုတ်ဒါပေမဲ့မြင်လိုက်ရင်တော့ကျွန်တော်ရှင်နာဂတိဏ္ဍာတခါလေးယူလိုက်တာသူလူတယောက်ကိုယူပါဘရူရီဆိုတခါလေးယူတယ်ရဲ့တယ်လားအဲ့တော့ဘရူရီလို့ယူလိုက်တာကလေမျက်စိကဘူလာတော့အဲ့ကြမ်းမဟုတ်ပြန်ဘူးအဲ့တော့ကျွန်တော်တို့သိတယ်ရတကယ်တရားစဉ်းစားတဲ့လေးကြီးရရှိပြီရဲ့တယ်လားအဲ့ကျွန်တော်တို့အဲ့လို analyze ဆုံးတဲ့လေးကြီးဒီတော့အချောက်ခုရဲ့စူပေါင်းကြီးရဲ့မျက်စိနာနာလျှောက်ဖို့မတော်ဝင်ရှိတယ်။ဒါပေမဲ့အဲ့ဒီချောက်ခုစိတ်ထဲမှာစူပေါင်းတာတွေကိုယ်ကိုထင်းတာ။ဘလို့ထင်းလဲ။ဟုတ်တယ်လို့ထင်းတာ။ဒါတော့အကောင်းလား။ဟာလား။အကောင်းမှတိတာသိလား။အကောင်းမေးဝယ်စစ်လို့ပါတော့။အကောင်းကြီးစဉ်းစားပါတော့။လောကမှာဒီတော့အဲ့လိုကြီးစဉ်းစားတယ်ကျွန်တော်ကဒီလို analysis တော့ပြတဲ့လေ့ကျင့်ကိုမရှိဘူးကျွန်တော်ပြောချက်အဲ့တော့တင်တာတမတင်ကြပါကျွန်တော်ဒါပေမဲ့တရားတင်နေဆိုအဲ့အတိဘောကိုတီအောင်လုပ်တယ်လို့မသိဘူးဘာကြေးတာဘာလို့တရားတွေ message ပေးရလဲမပေးရဘူးဘာလို့ပေးလဲဆက်ပေးလို့ပေးရမှာဘာလို့ပေးရမှာလဲသိတယ်ကွာ
မျက်စိပွင့်လို့ရှိရင်မျက်စိရတော့ဆိုရင်အကောင့်ထဲကြီးလုံးလိုက်ပြီးယူတာအဲ့တော့မျက်စိပွင့်လိုက်လို့ရှိရင်တကယ်တမ်းတမာကြီးရှိတယ်တော့အကောင့်ထဲပြောက်သူကကြည့်ရင်ကြည့်ရတယ်ကြည့်ကြားရင်ကြားရတယ်ဒီမှာနိုင်နေတယ်ဆိုတော့ဟေးခွဲတဲ့စိတ်ကမင်းကအကောင့်ထဲကြီးပုံဘူးအဲ့လိုတစ်ခုရင်းစီစူပေါင်းအဲ့ဒါတော့သွားရင်ကောဘာပြေးလာပြရမလားပြေးရောပတ်လည်းပတ်လည်းပါတော့ဒီ knowledge ပါမှာတော့ဒီအတိတ်ခုပေါ်မှာလုတ်တဲ့ပြေဖို့သမာဓိဒီအတိတ်ကိုပွားတာမဟုတ်ဘူးကျွန်တော်ကဘာလို့စိတ်ငြိမ်အောင်လဲလို့တော့အဲ့တော့တမထန်းနဲ့ဝိပဿနာပြဿနာတက်ကျွန်တော်တို့ဒီနားမှာအဲကျွန်တော်ကအဲ့တော့ကိုယ့်ကိုယ်ဒီစိတ်ပဲထီးတာပဲတည်းတော့အကောင်းကြီးမရှိတော့ဘူးအကောင်းစပြတ်ပြောနေလားကျွန်တော်ကအခုကစဉ်းစားလိုက်တာအကောင်းတိုင်းလေးရှိရမယ်ကြီးကိုယ်ကအကောင်ပေါ့နော်ဒါအဲ့ဒါ analyze knowledge မဟုတ်ဘူးသိပ္ပံပညာလည်းအဲ့လိုရှိလို့မရအဲ့တော့သိပ္ပံဉာဏ်တွေဘာလို့ဝိဇ္ဇာဉာဏ်နားမလဲဟာအဲ့လိုလေသိပ္ပံဉာဏ်တွေဓာတ်တွေဘာလို့နားမလဲရဲ့နားမလဲဒီမှာကဝိဇ္ဇာတိကခွဲပြန်တာပြီးတော့ပြန်ပေါင်းနေရဝိဇ္ဇာဉာဏ်တွေပဲပြောနေတာအဲ့တော့ဒီတော့မှအဲ့လိုစဉ်းစားကြားအထုတာကောင်ပေါ်ကဒီအတိတ်တစ်ခုကဥဆောင်ပြီးအထုတာလမ်းပြပဲရှောက်သွားပြီဖြစ်ရဲ့အဝိဇ္ဇာတစ်စရာသင်္ခါရဘာမှမသိဘူးကိုအားထုတ်နေရပဲရှိတယ်ဒီပြောနေတာကဒါကြောင့်မို့အဲ့လက်ပိရည်လေးနဲ့ပြောနေတာတော့ဘင်းကလက်ပိရည်လိုတည်တာဒိဋ္ဌိလိုအသိခိုင်မာယူသွားတာနော်ဒါမှမဟုတ်မေမွန်ဆရာတော်ကြီးကအာယုံမှာပါရှိတယ်ဒိဋ္ဌိကတည်းကစပြောတယ်ပြောနေတာအဲ့တော့သင်္ခါရကမြင်းရင်လက်ပိရည်မြင်တာမို့လဲအယောင်ပဲဖြစ်တယ်တောထီမှာလာပကံကန်တီဘာသာတိမပူလာတိမပေါ်တော့လေပြောရတယ်မာဒီမှာဒေးတာဒေးတာပထမပဲဒီပြောနေတာဒီလိုလေးတွေနှလုံးသွင်းရတယ်တခါမှမစင်စားဘူးပြားထူတာအလုံးလွယ်တယ်တကယ်လို့ဒီနေ့တွေလူကြီးတွေမလို့ခေါင်းတော့ဖောက်တင်တယ်တန်းမှာဘာလို့ဘာဒီဘာလို့ဒေးတွေဒီကဒေးတာပထမပထမအဲ့ဒါဆိုကြမ်းဖြစ်နေပြတ်ကြမ်းလေးတွေဖြစ်ပကံကျပထမရမယ်ဒေးတာအဲ့လိုရင်တော့ဘာအဲ့အခုပဲဘလို့တင်ရမှာကျွန်တော်အတူကလေးတွေဆိုတော့ဒုက္ခကိုပေါင်းမှရိုက်ချင်တယ်ဟဲ့လားအဲ့ဒါတင်ပြရရရွေးပြတာရှာဝတ်သောက်ကြည့်နေပြည့်ပြန်ကောင်းတယ်ပြည့်ပြန်ကောင်းတယ်ပြည့်ပြန်ချိုးတယ်ပြည့်ပြန်မချိုးဘူးလို့စီရချိုးတာပူရင်ပြည့်ပြန်ချိုးတာပြည့်ပြန်ကောင်းဘူးဘယ်လိုလဲဒီဒါလောကဆိုတော့ analysis အဲ့လိုဝင်လေပူတာတော့တင်တော့ဖြစ်တယ်ဗောရွေးနေကောင်းလားချိုးတာရတာဖြစ်ဗောရတာတန်ဒီဒါဖြစ်တော့မှတန်ဟုတ်ဒါကြီးကျွန်တော်တို့ဟိုအဒီလောကဥပါဒါယုတ်တော့ကျွန်တော်ဘူလာဘူလာတတိဒီပါလို့အဲစာဖြစ်ပြောတင်တာဒီမှာစလို့တော့ဒီပြောတင်တာယုတ်ကိုယုတ်လို့သိအောင်တော့ပြီအဲ့တော့လည်းပေးရေးတောက်တာတော့မှအဲ့လိုမပွဲနိုင်တယ်လိုက်စလို့ပြောတင်တာအဲ့တော့လောကအကြောင်းလည်းလက်ပေးရပုံနဲ့လက်ပေးရခံတဲ့လက်ပေးရချိုးတယ်မဟုတ်ဘူးကျွန်တော်မှသင်ရတာကလောကနဲ့တင်တော့မှလက်ပေးတော့မရှိဘူးဘယ်တော့ကရှင်နာကနေတာဆိုလည်းမရှိဘူးအဲဒါကုဏ္ဏမလေးကိုရှိရခြင်းပဲအဲငါကလည်းနာမည်ကိုလိုက်တဲ့ငါပဲကျွန်တော်ကအဲ့မှာလို့ပြောင်းအောင်လုပ်ပြီအဲ့ဒီစဉ်းစားဟပြီးစဉ်းစားဖို့စဉ်းစားနေရအရေးကြီးတယ်တမတဲ့ကပါပြောရရင်ကဒါပေမဲ့တရားဆိုတာအဲ့လိုတင်တယ်လို့ကိုတင်မှုကျွန်တော်ကဘယ်သွားတော့ beach ပဲသွားတော့ပါပါအဲ့ကုန်းတိန်ဘယ် beach မှာပြီးဘယ်အမှမရှိဒါရီယအဲ့ဒီမှာဝေါ်ပါမှာဒီနေရာဘလို့နှလုံးသွင်းရတယ်ကျွန်တော်ကနော်အမှန်ကလည်းပြည့်ရစားတယ်ငါအဲ့လိုပြောတဲ့အဲရောက်တဲ့တခါဟာနှလုံးသွင်းမှာအဲ့ဒါသွင်းရမယ်သူလည်းပြောင်းရမယ်ဟုတ်ကဲ့ပါဘလို့တောက်ခဲ့တယ်ညရတယ်ညရတယ်ဘလို့တော့ပါလေအဲ့ဒီလောက်ပြေရောဒါပြည့်ရစားချင်တာစိတ်ထဲမှာနေရာတကာတရားပဲပြောနေတာကအဲ့တော့တရားကအတူတူကိုဒီအမှတ်ကြည့်ရတယ်အာထုတ်ဘူးလားထုတ်ဘူးဘူးလားဘလို့အာထုတ်အာရုံကုန်သွားတယ်ဆန်တော့လေအာချလိုက်တာဟောနေနိုင်ထိုင်နေတယ်သူ့ကိုပန်းတော်တာပဲဖြစ်သူကျင်လာကဒီအသီးပေါ်မှာတီးဖို့အာထုတ်တာဟာတဲ့ကျင်လာအေးအသီးကဘယ်နေရာမျိုးအာထုတ်လို့ရဒီလိုပြေးတောင်းတာတော့ဘာဒီလိုစဉ်းစားလေဒါညင်းနဲ့အာထုတ်တာလေပြောကျင်လာကျွန်တော်တို့ကနော်ဒါကြောင့်မလို့ဟိုဒီရလေးကိုကြာပြောပြတယ်နော်အဲအဲ့တော့လပိတောက်တာတော့ပါဒီလိုမြင်နေပြောင်းတယ်ဘာလို့မြင်စပြောင်းလို့စဉ်းစားဖို့စပြောင်းလပိရဖူလာမို့လပိရချူလာမို့လပိရခန္ဓာမို့အဲ့ဒီတိုင်းပဲဘောင်းစစ်ဒေဗီဆန်တော့ခင်ရပါပြောနေတာဟုတ်လားတစ်ပင်က
နေရောင်ဖွင့်ရိတ်ကြတယ်လို့သိနေတယ်တစ်ပြန်မှာရှိရိတ်ကြနေရောင်ဖွင့်ဒါပေမဲ့တစ်ပြန်ဆိုတာပင်စည်းရဲ့အတိုင်းနဲ့အခက်ပြီးဆိုတာဓာတ်ကြီးလေးပါရဲ့ရိတ်ကတော့မသိဘူးလေမင်းတို့ရိတ်ကဲတော့ဒါလေကဲမင်းတို့ရိတ်ကဲဒါလေကိုယောင်ပြရိတ်ကဲကိုမိမရိတ်ကဲကိုဆရာရိတ်ကဲတော့သိတာဒီကဲတဲ့ချင်းဘောဘမပြောရဲ့အဲဒီကဲတော့ဒီလေကောင်ကအဲ့တော့တိပင်းရဲ့ရိတ်တော်ကြီးရဲ့ဒီတိပင်းဆိုတော့ဓာတိလေးပါရဲ့ရိတ်တော်မသိဘူးတဲ့အရေးနဲ့နှုံးရည်ဦးရဲ့အရေးနော်အဲဒီတော့အဲ့ညာတက်ပြတ်အဲ့တော့အရေးနှမျိုးသတိဘူးအဲ့တော့အရေးနှမျိုးတဲ့တိကြနိုင်တိနိုင်ကြပါစေနော်အရေးကြီးတယ်နှမျိုးစီရတယ်ဘုက္ခုဆယ်ရပါပြောနေတယ်မင်းတို့ကလူအောင်ကြမှာတော့ကြောက်တဲ့အဲဘယ်မှာတော့ပေးကြမှာလဲမကြောက်ဘူးလေတော့တော့အကျမ်းကြောက်လို့မမလဲဘူးအပေကြမှာပဲကြောက်တယ်လူအောင်ကြမှာမကြောက်ဘူးတော့အပေကြမှာမကြောက်ဘူးအဲဒီလိုဖြစ်နေဘာဆဲနေပါလေလူအောင်ကြတဲ့ဆရာပရိတ်ကိုဖွဲ့ပြီးတယ်မင်းအပေကြမှာပဲသာဘူးလေဆရာကဘုရားရပါဘူးမင်းတို့ကငြင်းကြမလဲဘူးလူရည်ပဲနေပြောနေတာအဲဒီလိုတော့ပြောတဲ့ကောင်အဲ့ဒါကငြင်းသစ်လို့ပြောတဲ့ဒါရီကဘယ်မှာကျွန်တော်အဲ့အလေးလေးကိုကိုကညံမပြတော့လေ။ဩဆရာတို့ကပြောနေလိုက်တယ်လို့ထဲနေတာ။နေရာကအဲ့လိုညင်ကုန်ဒိုင်မန်ရှင်ကပြောင်းသွားကျွန်တော်ရဲ့အမြင်ကတရားလုပ်တယ်လို့ဒီအမြင်ပြောင်းဖို့ဆိုတာတမာလေးကြီးရဲ့စာရေးလို့ဖြစ်နေ။ဒီလိုချူတော့နေရစစကြည့်တယ်လားအဲ့လိုကြည့်တဲ့ကိုကစဉ်းစားဖို့တို့စဉ်းစားအဲ့စဉ်းစားမှာကိုပါအမြင်ရှိတယ်မပြောတဲ့ကိုပါကလည်းမသိပေးဘူးစဉ်းစားတယ်ကျွန်တော်တို့ပါကနော်ဒါမှမဟုတ်ဒါလေးအကြည့်ပြပါမယ်အဲ့တော့ဒီလက်သေးရေတောက်တာလေးအပေါ်တော်မှာလေအဲကျွန်တော်တို့ဒီလိုလေးနေလိုက်ပါเนาะဟုတ်ပါပြီအဲ့တော့အဲဒီနေ့ကတော့အဲဒီလောက်လေးနဲ့ရလိုက်ကြတော့ဘောမေးပြန်ကြလိုက်ကြပါအဲကျန်တဲ့အလေးဆက်ပြောเนาะအားလုံးကိုကျေးဇူးတင်ပါတယ်အော်အားလုံးကိုကျေးဇူးတင်ပါတယ်